2013ခုနှစ်ဖေဖော်ဝါရီလ9ရက်မင်္ဂလာပြဝအသင်းချုပ်ဗုဒ္ဓဘာသာဓမ္မစာပေသင်တန်းပဋ္ဌာန်းပညာဝါဒဝိပင်ကသင်တန်းပေါ့နော်ပထမအကျင့်ပါကျွန်တော်တို့ပဋ္ဌာန်းပညာဝါဒဝိပင်ကကိုလေ့လာတဲ့အခါမှတ်စုစာအုပ်လေးကြတော့အကုန်လုံးရှင်းပြီးသားဖြစ်မှာပေါ့နော်တချို့ဟာလေးကြတော့ကျွန်တော်ကစာသင်တာမြန်ပါလိမ့်မယ်ဘာလို့မှတ်စုစာအုပ်ကရှိပြီးသားဆိုတဲ့အခါကျတော့အဲ့ပုံမှာလိုက်ပြောပြီးနေမှာတော့မဟုတ်တော့ဘူးနော်အဲ့တော့ပဋ္ဌာန်းရောင်တော်ဖို့အမွှန်းလေးတွေစပြီးတော့ပူဇော်တာလေးတွေရှိပါတယ်အဲ့တော့ကျွန်တော်တို့အခုဒီသင်တန်းဟာကျွန်တော်ကဆရာထုတ်ပြီးတော့ပို့ချတာမဟုတ်ပါဘူးဒီမှာပဋ္ဌာန်းဒေသနာတော်မြတ်ကိုစုပေါင်းညီညွတ်လေးလာပူနေတဲ့ပဲသတ်မှတ်ပေးပါစုပေါင်းညီညာလေးလာပူဇော်ကြတဲ့ပဋ္ဌာန်းပွဲလေးပဋ္ဌာန်းပွဲလေးမှာပဋ္ဌာန်းဒေသနာတော်မြတ်ကစာမျက်နှာဒီနံပါတ်9ကနေကျွန်တော်စပြောရပါမယ်ပဋ္ဌာန်းကျမ်းကြီးသည်ကြီးမားလာ၏ကျေပြန့်လာ၏နည်းနည်းလာ၏ခက်ခဲလာ၏အဆုံးအပိုင်းခြားမရှိသောဤတို့ဖြင့်တန်ဆာစဉ်ကဝေဝေစာစာကြီးဟောကြားတော်မူအပ်သောအနန္တနေယဟူသောဂုဏ်နှင့်လည်းပြည့်စုံလာပေ၏အဲ့မှာအဆုံးအပိုင်းခြားမရှိသောဤတို့ဖြင့်တန်ဆာစဉ်ထားသဖြင့်လဲဆိုတာဆရာတော်ကြီးများလည်းဟောပြောပို့ချလျက်ရှိပါတယ်အခုကျွန်တော်တို့လေးလာသင်ယူကြမှာစုပေါင်းညီညာလေးလာကြမှာတော့ပဋ္ဌာန်းကုသလတိတ်ကိုပဲလေးလာအစီဒီမှာနိနာနေရများစွာဆိုတာကျွန်တော်မာတိကလည်းလေးလာပြီးဖြစ်မာတိကမှာအဖြစ်နဲ့အဖြစ်ပဋ္ဌာန်းဒေသနာမှာနိနာနေရဆိုတာကျွန်တော်တို့အခုလောလောဆယ်ပူဇော်မဲ့ပဋ္ဌာန်းတိကလာတာပါပဋ္ဌာနာရှိတဲ့ဒုက္ခရှိပါတယ်နောက်ကတိကဒုက္ခရဲ့ဒုက္ခရဲ့တိကရှိမယ်ဒုက္ခရှိမယ်ဆိုလို့ရှိရင်နိနာနေရပေါင်းမြောင်းများစွာကြော်ရတာနောက်ဆရာတော်ကြီးတွေများဟောပေါင်းညင်ကြတဲ့အတိုင်းဒီနေရာတွေကိုအကုန်လုံးဖော်ပြီးပူဇော်နေရမယ်စာအုပ်တွေထုတ်နေရမယ်ဆိုလို့ရှိရင်ဒီပဋ္ဌာန်း9အုပ်နဲ့လည်းမပြီးမြောက်ပါဘူးပဋ္ဌာန်းကကားနဲ့တက်လို့လည်းမပြီးဘူးယထာနဲ့တက်လို့မပြီးပါဘူးเนาะအဲ့ဒါကြောင့်မလို့အနန္တနိယဆိုတာလေးကိုနားလည်သိကျင်ပါတယ်နောက်ကသမညုတဉာဏ်တော်ဤအများဆုံးကျက်စားရာပဋ္ဌာန်းကျမ်းတော်ကြီးဆိုပြီးတော့လည်းရေးထားပါတယ်သမညုတဉာဏ်တော်နဲ့တာနဲ့ပဋ္ဌာန်းရဲ့ကြောင်းကျိုးဆက်ဆက်မှုကိုအားလုံးဖော်ထုတ်သွားနိုင်ပြီးတော့ကျွန်တော်တို့မြတ်စွာဘုရားရဲ့သာသနာတော်မှာဆက်လက်ဆရာအစဉ်စဉ်တို့ကနေပြီးတော့လေ့လာသင်ယူနိုင်ကြပါတယ်အဲ့တော့ဒီပဋ္ဌာန်းဒေသနာတော်မှာလည်းတရဝါတို့ဤဝိနည်းဉာဏ်အနုယင့်အားလျော်စွာဉာဏ်တဝင်နိုင်စီရန်အတွက်ပစ္စယုတ်တေတာနောက်ပစ္စယနိတေတာနောက်ပု္ပ္ပဝါဒနောက်ကဝိသစ္စနာဝါဒဆိုပြီးတော့တဆင့်ဆင့်ခေါ်ထားပါတယ်နော်နည်းနည်းလေးအချိန်ယူရမှာဖြစ်တဲ့ကြောင့်မလို့တို့ကောက်လေးပဲပြောကြတယ်နော်ပစ္စယုတ်ဒေတာမှာအကျဉ်းနည်းအဖြစ်ခေါ်ပါတယ်သူ့ကိုထာကထာဆရာတို့ကပစ္စယဝိပင်ကဝါဒတို့သတ်မှတ်ပါတယ်နောက်ကပစ္စယနိဒေတာမှာပစ္စယုတ်ဒေတာအဖြစ်အကျဉ်းနည်းအဖြစ်ခေါ်ကြတော်မူခဲ့သောဟေတုစသော24ပါးသောအကြောင်းပစ္စည်းတရားတို့ကိုဤကအကြောင်းပစ္စည်းဤကအကျိုးပစ္စယုတ်ပံ၍အတိတိဝေဖန်ကမကျင်းမကျဲဟောတော်မူသောကြောင့်ပစ္စယနိတိတာလို့ခေါ်ပါတယ်နားငယ်လေးမှာလိုရင်းတင်လေးကြံတယ်နော်နောက်ကပု္ပ္ပဝါဒမှာပု္ပ္ပဝါဒကြတော့ဘာကိုချက်ဟောပါလဲဆိုလို့ရှိရင်ဤဝါဒတွင်မြတ်စွာဘုရားသည်ဒေသနာတော်နိယာဖြစ်ပု္ပ္ပကအနေအဖြစ်ကုသလတိတ်ပဋ္ဌာန်းကျမ်းမှာပင်နေအဲ့စကားရဲ့လေးကအကျုံးဝင်ပါတယ်ခုနအနန္တနိယဆိုတဲ့နေရာနဲ့အကျုံးဝင်ပါတယ်ကုသလတိတ်ပဋ္ဌာန်းကျမ်းမှာပင်ဆိုလို့ရှိရင်ကုသလတိတ်ပဋ္ဌာန်းကျမ်းဆိုတာလည်းရှိပါတယ်ဝေဒနာတိတ်ဆိုရော22တိတ်ဒုအဖြစ်တရားဒါတွေမှာလည်းကျမ်းဒီမှာအကုန်လုံးရှိပါတယ်အဲ့မှာတခုကျွန်တော်တို့စောင်းလေးတွေမှာလည်းရေးခဲ့ပါတယ်တချို့မစိုးရင်ဆရာတော်ကြီးကြတော့ထုတ်ဖော်ရေးပါတယ်အခုဒီမှာဟောတဲ့ပစ္စယုတ်ဒေတာပစ္စယနိဒေတာပု္ပ္ပဝါဒနောက်တော့ကျန်တဲ့ဝိသစ္စနာ9ဝါဒဒီကုသလတိတ်မှာလည်းဒီတိုင်းပဲဟောတယ်နော်ဝေဒနာတိတ်မှာလည်းဒီတိုင်းပဲဟောတယ်ကျန်တဲ့တိတ်တွေဒုတ်တွေမှာလည်းအကုန်လုံးဒီတိုင်းဟောပါတယ်အဲ့တော့ပစ္စယုတ်ဒေတာပစ္စယနိဒေတာဒီကုသလတိတ်မှာတင်ရှိတာမဟုတ်ပါဘူးနားလေရမှာကျန်တဲ့တိတ်တွေဒုတ်တွေမှာလည်းဒီလိုပဲပစ္စယုတ်ဒေတာပစ္စယနိဒေတာနဲ့ဟောပါတယ်ဒါကြောင့်မို့လို့ပဋ္ဌာန်းကျမ်းကြီးကိုသာပြီးမြောက်အောင်ရေးမယ်ဆိုရင်စက္ကုမလောက်ပါဘူးနော်အဲ့တော့ပု္ပ္ပဝါဒအနေနဲ့မေးပါတယ်မေးပြီးတဲ့အခါကျဝိသစ္စနာဝါဒအနေနဲ့ဖြေပါတယ်အခုဒီနေရာနေစပြီးကျွန်တော်နည်းနည်းကြက်ပြတ်မှတ်နေပြောပါတော့မယ်ပု္ပ္ပဝါဒအားလျော်စွာရာသင်ရတိုက်သောအဖြစ်ကိုဝိသစ္စနာဝါဒ9ဝါဒမျိုးဖြစ်ဝါဒအားလျော်စွာလေးကိုသတိပြုပါဝါဒအားလျော်စွာဖြည့်ကြားပေါ်ကြားမိတ်တော်မူခဲ့ပါသည်တဲ့နောက်ဤဒေသနာတော်ကိုဝိသစ္စနာ9ဝါဒလို့သတ်မှတ်ပါတယ်အဲ့မှာဝါဒဆိုတာကအလှဲ့အစဉ်ပါဠိတစ်လုံးအနက်ဆက်ပြဆိုတာမျိုးလည်းရှိပါတယ်ဒီနေရာမှာတော့အလှဲ့အစဉ်နေနဲ့ပဲယူပါမယ်အဲ့မှာပ
တိစ္ဆဝါဒသဟဇာတဝါဒအဲ့နံပါတ်1နဲ့2ကိုကျွန်တော်တို့ဟိုတစ်ချက်လေးဝိုက်ထားလိုက်နော်နံပါတ်1နဲ့2ဒီတရားအားဖြင့်တာကွဲပါမယ်ကျန်တဲ့ဟိုဟာနဲ့သဘောတိတ်ပဲအားဖြင့်သိမကွဲပါဘူးနော်တူပါတယ်အဲ့ဒါကြောင့်မို့သူနှစ်ခုကိုကျွန်တော်စဝါဒဝိပင်ကကြလို့ရှိရင်တွဲပြီးလေ့လာပါတယ်ပဋိစ္စဝါဒနဲ့သဟဇာတဝါဒတွဲနောက်ကပစ္စယဝါဒနဲ့နိတ္တယဝါဒတွဲနောက်ကတန်တထဝါဒနဲ့တံပြုတ်တဝါဒတွဲသဘောတိတ်ပဲလေးတွေပါတူတယ်ကျွန်တော်အကြမ်းမြင်ပြောပြပါမယ်နောက်သင်္ချာဆိုတော့လောလောဆယ်မပြောသေးဘူးပေါ့နော်ဆက်ပြောပြပါမယ်နော်ပဋိစ္စဝါဒနဲ့သဟဇာတဝါဒမှာပစ္စနိအနုလောမမှာရောပစ္စနိမှာရောသင်္ချာ6ချက်ထွက်ပါတယ်ခင်ဗျနော်နောက်ကအလေကပစ္စယဝါဒနဲ့နိတ္တယဝါဒမှာသင်္ချာ18ချက်ထိထွက်ပါတယ်နောက်တစ်ခါတန်တထဝါဒနဲ့တံပြုတ်တဝါဒမှာနံတတဟောတဲ့သင်္ချာ3ချက်ပဲထွက်ပါတယ်ဒီလိုသဘောလေးတွေတူပါတယ်ဘာဖြစ်လို့ဝါဒတွေက6ခုကွဲသွားလဲဆိုရင်တရားအားဖြင့်ကွဲပြားတဲ့အတွက်ကြောင့်မလို့ကွဲသွားတယ်ပေါ့နော်အဲ့ရနေပြီးတော့ခွဲထွက်လာပြီးအဲ့6ဝါဒကိုအပေါ်ပိုင်းအစ6ပါးဝါဒကိုပေါင်းပြီးတော့ကျွန်တော်တို့က6ဝါဒ6ပါးဖြစ်တဲ့အတွက်ကြောင့်မလို့စဝါဒဆိုပြီးတော့ကုသလတိတ်မှာလေ့လာပါတယ်အဲ့ရနေပြီးတော့နံပါတ်9မြောက်ပညာဝါဒကိုကျွန်တော်တို့ဒီမှာစုပေါင်းညီညာလေ့လာကြပါမယ်ကျွန်တော်စာဝိုင်းဖက်ပေးတဲ့သဘောထားပေးပါနော်ပညာဝါဒကဒီမှာမေးခြင်းနေနဲ့ပဲသတ်မှတ်ပေးပါမယ်နောက်ပညာဝါဒကိုထိုးပညာတို့ကိုထုတ်ဆောင်၍အရှုပ်ထွေးမရှိအောင်ဝေဖန်ဟောကြားအပ်သောဝါဒအနေနဲ့သတ်မှတ်ပါနော်ဒါလည်းများသောအားဖြင့်ဆရာတော်ကြီးတွေကဒိဗ္ဗေဖွင့်ဆိုချက်လေးတွေဒီဒိဗ္ဗေဖွင့်ဆိုချက်ကိုမရေးလေးရှိပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်ဒီမှာ handwrite ဒီလက်ရေးပုံစံမျိုးလေးနဲ့ကျွန်တော်ရေးပေးထားတာပါနော်အဲ့တော့ဝါဒက9ဝါဒအဲ့9ဝါဒကဝိသစ္စနာ9ဝါဒဝိသစ္စနာ9ဝါဒကဘယ်အဖြစ်လာတာလဲဆိုလို့ရှိရင်ပုစကဝါဒကနေအမေးရှိလာတဲ့ကြောင့်မလို့ဝိသစ္စနာ9ဝါဒအဖြေရှိလာပါတယ်အဲ့ဝိသစ္စနာ9ဝါဒမှာနံပါတ်1ပရိစ္ဆာနဲ့နံပါတ်2သဟဇာတကသဘောသွားတူပါတယ်ပစ္စယဝါဒနဲ့နိတ္တယဝါဒကလည်းသဘောသွားတူပါတယ်တန်တထဝါဒနဲ့တံပြုတ်တဝါဒကသဘောသွားတူပါတယ်အဲ့သူတို့6ပါးဝါဒစ6ပါးကိုပေါင်းပြီးတော့ကျွန်တော်တို့စဝါဒကုသလတိတ်အနေနဲ့လေ့လာပါမယ်အခုပညာဝါဒကိုတော့တိကျလေ့လာပါမယ်ပညာဝါဒနဲ့တွဲရက်ကတော့ပစ္စယနိတ္တေတကိုလည်းလေ့လာပါမယ်ပစ္စယနိတ္တေတဒီပညာဝါဒကိုဖြည့်တဲ့အခါကျရင်ပထမပလင်မှာပစ္စယနိတ္တေတကိုဖြည့်ရပါမယ်မိဂုံးရဲ့ပထမပိုင်းမှာလည်းပစ္စယနိတ္တေတကိုဖြည့်ရပါမယ်ဒါမဲ့ဘာဖြစ်လို့ပညာဝါဒကိုစပြီးတော့ဆွေးနွေးရလဲတင်ပြရလဲဆိုလို့ရှိရင်ပညာဝါဒကိုလေ့လာပြီးဆိုလို့ရှိရင်ပစ္စယနိတ္တေတကအမြန်ပြီးတယ်ပစ္စယနိတ္တေတသဘောတိုင်းကောက်သွားပြီးတော့မှပုံမှန်လေးနဲ့ပြောရရင်ဒီထဲမှာအကုန်လုံးတင်သွားပြီးတဲ့အခါကျရင်နည်းနည်းလေးတွေရှော့လိုက်လို့ရှိရင်ပစ္စယနိတ္တေတဖြစ်သွားတယ်နော်အထူးသဖြင့်ပညာဝါဒလေ့လာပြီးလို့ရှိရင်ပစ္စယနိတ္တေတလေ့လာပြီးသားဖြစ်သွားပါတယ်ပစ္စယနိတ္တေတကိုအရင်သင်ပြီးမှပညာဝါဒကိုလေ့လာရတယ်ဆိုလို့ရှိရင်တဆင့်တိုးတင်တဲ့အခက်အခဲတွေရှိပါတယ်နောက်ဒီလိုသင်ကြားရေးနည်းစနစ်ကလည်းကျွန်တော်တို့သင်ကြားရေးနည်းစနစ်မဟုတ်ပါဘူးမူလပဋ္ဌာန်းဆရာတော်ဆရာကြီးရဲ့ပို့ချစဉ်အစဉ်တိုင်းလုပ်ထားတဲ့စနစ်ဆိုတော့မှားနိုင်စရာအကြောင်းမရှိပါဘူးเนาะအဲဒါကြောင့်မလို့ပဋ္ဌာန်းပါဠိတော်မှာရောရေးပြမှာရောပထမပိုင်းမှာဖြစ်တဲ့ပစ္စယနိတ္တေတကိုအရင်မဆွေးနွေးသေးဘဲနဲ့ကျွန်တော်ပညာဝါဒကိုအရင်ဆွေးနွေးတာပါเนาะပညာဝါဒကိုကျွမ်းကျင်သွားပြီဆိုလို့ရှိရင်ပစ္စယနိတ္တေတက revision ပြန်လိုက်တဲ့ပုံစံမျိုးပဲကျွန်တော်ဆိုရင်မနစ်ကမင်္ဂလာပြမှာပြောလဲဆိုလို့ရှိရင်ပညာဝါဒကိုသင်မယ်ပစ္စယနိတ္တေတကိုကိုယ့်မှာကို revision ပြန်လိုက်ကြဆိုပြီးပဲကျွန်တော်ပြောပါတယ်เนาะဒီဘာမှာအဲ့တော့ပညာဝါဒနဲ့စဝါဒဘာကွဲဝါလဲဆိုတာလေးလည်းတစ်ချက်တင်ပြပြစီကျွန်တော်တို့လေ့လာတဲ့အချိန်ဒီမှာဒီဟာလေးကလုံးထွေးနေတယ်เนาะလုံးထွေးနေတဲ့အခါကျတော့စဝါဒဆိုတော့အပေါ်မှာပြောပြပါပြီပညာဝါဒကိုလည်းခုကျွန်တော်ထပ်ပြောပါပြီအဲ့မှာကျွန်တော်ကပဋ္ဌာန်းကိုလေ့လာတဲ့အခါမှာပစ္စယုပ္ပံပစ္စယတတ္တိဆိုတော့ကျွန်တော်တို့ဒါပုံစံပဲလीနော်အဲ့ပုံစံမှာစဝါဒမှာပစ္စည်းကိုကံပုတ်ကောက်တယ်လို့ခေါ်တယ်နောက်ကပစ္စယုပ္ပံကိုကတ္တာပုတ်ကောက်တယ်လို့ခေါ်တယ်နော်နောက်တစ်ခါပစ္စယတတ္တိကိုဟိပ္ပတတ္တိကောက်တယ်လို့ခေါ်ပါတယ်အခေါ်ချင်းကိုမတူဘူးနော်ဒီနေရာမှာတော့ကံပုတ်ကတ္တာပုတ်ဟိပ္ပတတ္တိဆိုတာ definition နဲ့မမေးပါနဲ့ဟုတ်နော်နောက်ကပညာဝါဒမှာပစ္စည်းတရားကိုဘယ်လိုခေါ်မလဲကတ္တာပုတ်လို့ခေါ်မယ်နောက်ကပစ္စယုပ္ပံတရားကိုတံပဏံပုတ်လို့ခေါ်မယ်နောက်ကပစ္စယတတ္တိကိုကရိုင်းတတ္တိလို့ခေါ်မယ်ဒါဆိုလို့ရှိရင်ဒီဝါဒနှစ်မျိုးရဲ့အခေါ်လေးကလည်းကွာသွားပါပြီနော်နောက်တစ်ခုကကျွန်တော်တို့ဒီပညာဝါဒနဲ့စဝါဒဘယ်ဟာကိုယဉ်နေလာရလဲဆိုတဲ့ပြဿနာလေးလည်းရှိပါတယ်ကျွန်တော်တို့ခေတ္တိကကျွန်တော်တို့ကစဝါဒကိုအရင်လွယ်တယ်ပါဠိလည်းလွယ်တယ်9ပလင်တော့9ပလင်ဆိုပေမဲ့ဒီတည်းကတပစ္စည်းနဲ့ဆိုင်တော့ဟို9ပလင်ကချက်ချင်းရတယ်နော်
ကျွန်တော်တို့တပတ်တက်ဖတ်လိုက်လို့ရှိရင်9ပလင်တော့လွယ်ရတယ်လွယ်တယ်ဆိုပြီးတော့နော်ဒါပေမဲ့တကယ်စဝါဒကိုပန်ပိုင်နိုင်လေးလာဖို့အတွက်ဆိုလို့ရှိရင်မူလပဋ္ဌာန်းဆရာတော်ကြီးရဲ့ပဋ္ဌာန်းပါတကူကျမ်းစာမျက်နှာ42ဒုတိယဘက်ကော်လမ်မှာဗာရေးထားလဲဆိုလို့ရှိရင်ပစ္စယနိဒေတာနဲ့ပညာဝါဒကိုလေးလာပြီးမှသာလျှင်စဝါဒကိုလေးလာမှအရာကောက်တွေကိုပို့ပြီးတော့ဉာဏ်မြင်တမယ်လို့ဆိုပြီးတော့ပြောထားပါတယ်အဲ့စကားရဲ့ကပဋ္ဌာန်းပါရဂူကျမ်းထဲမှာလည်းအတိအကျပြောထားပါတယ်အဲ့တော့ကျွန်တော်တို့ကပညာဝါဒရဲ့ပစ္စည်းနဲ့ကတ္တတမ္ပရံကတိုင်းတတိတွေကိုကျမ်းကျင်ဝါမှာစဝါဒလေးလာခြင်းဟာမှန်ပါမယ်နော်ဘာပဲပြောခုစပညာဝါဒလေးလာမယ်ဆိုတော့လေပညာဝါဒစလေးလာကြတာပေါ့နော်စဝါဒနဲ့ပညာဝါဒဘာကွာလဲကွာတဲ့အခါကျရင်ဒီမှာဇာတ်လေးနဲ့ကျွန်တော်ရှင်းပြထားပေးပါတယ်နော်စဝါဒမှာပရိစ္ဆစသည်အဖြစ်6ဝါဒဟောပါတယ်အပေါ်မှာတင်ပြပြီးသားနော်နောက်ကပညာဝါဒမှာအာရမဏစသည်အဖြစ်မျိုးစဉ်အဖြစ်လေ့လာပါတယ်နော်မျိုးစဉ်အဖြစ်လေ့လာခြင်းအကျိုးကျေးဇူးတွေကိုလည်းကျွန်တော်တင်ပြပါမယ်နောက်ကပညာဝါဒမှာဇနကတတိယသောပစ္စည်းများ၏ပစ္စုပန်တရားများကိုဤစဝါဒအနုနုံလိုက်ဟောပါသည်အဲ့နံပါတ်1မှာတင်ချိတ်သွားပြီနော်အဲ့တော့ပညာဝါဒမှာဇနကတတိယသောပစ္စည်းများဤပစ္စုပန်တရားများကိုဟောပါသည်တဲ့နော်အဲ့တော့အဲ့အတိုင်းလေးကိုခဏထားဘေးကိုပြန်ကြည့်လိုက်မယ်ပညာဝါဒကြတော့ဘယ်ဟာကိုဟောလဲဆိုလို့ရှိရင်ဇနကယတိပစ္စည်းများကိုအဓိကထား၍ဟောပါသည်တဲ့နောက်တစ်ခါဇနကတတိနဲ့ဥပတမကတတိကိုကျွန်တော်အလင်းသင်တို့လေးတင်ပြပေးပါမယ်ဇနကတတိဆိုတာကကလေးတယောက်ကိုအကြောင်းပြုတာဘယ်သူကတိုက်ရိုက်အကျိုးကျေးဇူးပြုတာဘယ်သူကပြုတာလဲဆိုရင်သူ့ရဲ့မိခင်ရင်ဖခင်ရင်ဟာတိုက်ရိုက်ဇနကတတိနဲ့ကျေးဇူးပြုတတ်တဲ့ကြောင့်မလို့ဤကလေးရလာတယ်နော်ဒီကလေးကိုကပဲသူ့ရဲ့အတော်တွေဦးလေးတွေအကိုကြီးမကြီးတွေကလည်းဥပတမကတတိနဲ့ကျေးဇူးပြုနိုင်တယ်အဲ့တော့ဒီကလေးလေးတယောက်ကိုဇနကတတိနဲ့ကျေးဇူးပြုလိုက်တာဘာလို့လဲမိရင်ဖရင်ဥပတမကနဲ့တတိနဲ့ကျေးဇူးပြုလိုက်တာဦးကြီးတော်ကြီးအဲ့လိုပုံစံမျိုးပါအဲ့တော့ဇနကတတိနဲ့ကျေးဇူးပြုတဲ့ကိစ္စရက်တွေကိုပဲပညာဝါဒမှာဟောတယ်နော်အဲ့တော့ပညာဝါဒဟောတဲ့တရားရသွားပြီစဝါဒမှာဘာဟောလဲဆိုတဲ့အခါကျတော့ပညာဝါဒမှာဇနကတတိရသောပစ္စည်းများရဲ့ပစ္စုပန်နာဓမ္မအဲ့မှာပဋ္ဌာန်းတစ်ခုကိုဟောမယ်ဆိုလို့ရှိရင်ပစ္စည်းတရားရှိမယ်နောက်ကပစ္စုပန်ကျွန်တော်အတူကောက်ရေးလို့ချင်းပတ်နှလုံးစင်းနဲ့တန်တရားရှိမယ်အဲ့တော့ပညာဝါဒမှာဟောတဲ့ပစ္စည်းတရားကိုပညာဝါဒမှာကတ္တကောက်နေနဲ့တွင်တွင်ကြဲကြဲကောက်ခဲ့တယ်ကောက်ခဲ့ပြီးပစ္စုပန်နာဓမ္မကိုသူကပညာဝါဒမှာဘု து ကိုအဓိကထားဟောတယ်ပစ္စည်းတရားကိုအဓိကထားဟောတယ်ပညာဝါဒပစ္စုနင်းကြတော့စဝါဒကြတော့ဒီမှာအဓိကထားဟောတယ်ပစ္စုပန်ကိုအဓိကမထားဟောဘူးပေါ့စဝါဒကြတော့ဒီပစ္စုပန်နာဓမ္မကိုစဝါဒမှာအဓိကကတ္တကောက်ဆိုပြီးတော့တပ်ပြန်ကောက်ပြီးဟောတယ်အဲ့ဒါကြောင့်မလို့ဆရာတော်ကြီးတွေရတယ်ပညာဝါဒကိုကျွမ်းကျွမ်းကျင်ကျင်လေ့လာပြီးမှစဝါဒကူးတာကိုသူတို့ကျင့်တဲ့သဘောပါနော်ကျွန်တော်တို့တချို့ဆရာတော်ဥတေဇနီယစာအုပ်တွေပါညာတွေမှာလည်းအထောက်ထားတွေရှိပါတယ်ဆရာတော်လည်းဒီလိုပုံစံမျိုးဖြစ်စေခြင်းတယ်နော်အဲ့ဒါကြောင့်မလို့စဝါဒကိုကျွမ်းကျွမ်းကျင်ကျင်လေ့လာလိုက်ခြင်းအဖြစ်ပညာဝါဒကိုကျွမ်းကျွမ်းကျင်ကျင်လေ့လာလိုက်ခြင်းအဖြစ်စဝါဒကိုအမြင်တမ်းပါတယ်ထပ်ပြီးတော့တိကျတဲ့စကားနဲ့ပြောမဆိုရင်အမြင်မှန်ပါမယ်ဒီမို့ဆိုရင်စဝါဒမှာကောက်စရာရှိတာကောက်လိုက်စာအုပ်ထဲမှာပါလို့ကောက်လိုက်တယ်ဒါပေမဲ့ဘလို့ကြောက်ကောက်ခဲ့ရတယ်ဆိုတာမသိဘူးအဲ့တော့ပညာဝါဒကိုကျွမ်းကျွမ်းကျင်ကျင်ကန်ခဲ့ပါကန်ခဲ့တယ်ဆိုရင်စဝါဒကြားလို့ရှိရင်ကျွမ်းကျင်ပါလိမ့်မယ်နော်ကျွန်တော်ကိုယ်တိုင်လည်းပဲအကြော်ညာမှုပါဘူးစဝါဒမှတ်စုကိုကျွန်တော်ပြုစုနေတဲ့အချိန်မှာအဲ့ပြဿနာလေးတွေအများကြီးတွေ့ရတယ်နော်ကဲအဲ့တော့စဝါဒနဲ့ပညာဝါဒအပိုင်းလေးတို့ကျွန်တော်တို့သင်ချင်နည်းနည်းကြော်ပြောပါမယ်နော်နောက်ကဝိပင်ကဝါဒဖြစ်ဆိုနည်းဝိပင်ကစာမျက်နှာအောက်ခြေစာမျက်နှာ6အပေါ်မှာနော်ဝိပင်ကအကျယ်အားဖြင့်ပိုင်းခြားပြဆိုခြင်းဆိုပြီးတော့ရေးပါတယ်နော်ဝိပင်ကဝါဒဖြစ်ဆိုနည်းမှာပစ္စည်းအားလျော့စွာရာသိညာထိုက်သောယုတ်ဓမ္မနန္ဓမများကိုဗဒဝတနာအားလျော့စွာရာသိတယ်လို့ဤအကြောင်းပစ္စည်းကြောင့်ဤကျိုးပစ္စုပန်တရားမျိုးသာဖြစ်နိုင်တယ်အဲ့မှာဒါလေးဝိုင်းထားနော်ကန့်သက်ချက်ရှိတယ်ဆိုတဲ့ပုံစံမျိုးလေးပါဖြစ်ရမယ်ဟူတိတိပပမုတ်ချအနေအဖြစ်ဖြည့်ဆိုဟောကြားတော်မူသောဒေသနာတော်မြတ်ကြီးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အခုဒီမှာဆွေးနွေးတင်ပြတာတွေဟာသဝေထိုးလို့မရပါဘူးနော်ဟိုဟာအရာကောက်ကျမ်းတွေရှိပါတယ်အဲ့အရာကောက်ကျမ်းတွေမှာအတိအကျဖော်ပြထားပါတယ်ကျွန်တော်တို့လည်းမှားပြောလို့မရဘူးအစ်စ်လည်းထည့်လို့မရဘူးနော်အဲ့မှာချွင်းချက်ကိုလည်းကျွန်တော်တခုတင်ပြပါမယ်ကျွန်တော်တို့ဒီမှာတင်ပြတဲ့ဟိုအရာကောက်တင်နဲ့ဟိုဟာအစိုးရထုတ်တဲ့တာဏာပိုင်ထုတ်တဲ့အရာကောက်နဲ့ကွဲလွဲချက်ရှိပါတယ်ဘာကွဲလွဲချက်ရှိတယ်ဆိုလို့ရှိရင်မူလပဋ္ဌာန်းဆရာတော်ကြီးက22တိတ်ဒုတ်တေယအဲ့တိတ်ကုံဒုတ်ကုံကိုဆရာတော်ကြီးကအကုန်လေးလာပြီးတော့ကောက်ထားတဲ့နီးတွေဖြစ်ပါတယ်ကုသနေအစိုးရထုတ်တဲ့တာဏာပိုင်ထုတ်တဲ့အရာကောက်ကျမ်းသည်မမှားပါဘူးမှန်တယ်သို့တော်ညာလဲသူဘာပဲကောက်ခဲ့လဲဆိုရင်ကုသလတိတ်တစ်ခုပဲကောက်ခဲ့တယ်
အဲ့တော့ဒီမှာပါတဲ့အဖြေတွေနဲ့ဟိုမှာကုသလတိတ်တစ်ခုတည်းကောက်တဲ့အဖြေနဲ့တချို့နေရာတွေမှာကွဲလွဲပါတယ်ဒါဘယ်မှမမှားပါဘူးဆရာတော်ကြီးကတော့ဟိုမူလပဋ္ဌာန်းဆရာတော်ကြီးကတော့တိတ်ကုံဒုတ်ကုံတွေအကျွမ်းဝင်အောင်ဒီမှာအကုန်လုံးကောက်ခဲ့တယ်နော်အဲ့တော့ဒီမှာကျွန်တော်တို့ဗိဓမာပြန်ပွားရေးအသင်းကြီးရဲ့နဲ့အာတိကမိကဟိုဩဝါဒစီရဆရာတော်ကြီးပါနော်ဆရာတော်ကြီးရဲ့ကျေးဇူးတရားတွေနဲ့ဒီမှာကွက်ကွက်ကွင်းကွင်းမြင်နိုင်အောင်လဲကျွန်တော်တို့ဟိုဆက်လက်အမွေခံနိုင်ပါတယ်နော်အဲ့တော့ဒီမှာအောက်ပစ်ဆုံးမှာ24ပစ္စည်းလုံးကိုတစ်ပစ္စည်းဖြစ်ရတင်ရတိုက်သောရုပ်တရားနံတရားတို့ကိုပစ္စည်းအားလျော်စွာတင်ချထုတ်၍ဒုက္ခတင်ချ၍ခေါ်တော်မူရပါမယ်တဲ့နော်ပစ္စည်းအားလျော်စွာတင်ချထုတ်အခုကကျွန်တော်တို့ကဟိုပဋ္ဌာန်းကိုဟိုစစ်စင်းကိုမလေ့လာသေးတဲ့လူတွေအတွက်လည်းကျွန်တော်ဖြစ်ဆွက်ပြီးပြောပြပါမယ်တင်ချထုတ်တယ်ဆိုတာစာရီထဲမှာတော့အဓိပ္ပာယ် definition မဖွင့်ပါဘူးเนาะတင်ချထုတ်တယ်ဆိုတာပစ္စည်းတရားတစ်ခုရှိတယ်ပစ္စုပန်ပစ္စည်းတရားကြောင့်ပစ္စုပန်တရားတစ်ခုရှိတယ်ဆိုလို့ရှိရင်ဒီတစုံကိုတင်ချတစ်ချက်လို့ကျွန်တော်ကပြောတာပါကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်ဆိုရင်ကုသိုလ်ပစ္စည်းကုသိုလ်ကြောင့်ကုသိုလ်ပဲပြန်ဖြစ်တယ်ဆိုလို့ရှိရင်ပစ္စည်းပစ္စုပန်တစုံရသွားပြီဆိုတင်ချတစ်ချက်ထွက်တယ်ပေါ့နော်ကုသိုလ်ကြောင့်ကုသိုလ်ပြုတ်သောစိတ်တရားရုပ်ရသွားပြီဆိုရင်တင်ချနောက်တစ်ချက်ထွက်တယ်နောက်ကုသိုလ်ကြောင့်ကုသိုလ်နမခန္ဓာနဲ့နောက်စိတ်ကုသိုလ်ကြောင့်ဖြစ်တဲ့ရုပ်ရသွားပြီဆိုလို့ရှိရင်နောက်ထပ်တင်ချတစ်ချက်ထွက်တယ်ပေါ့အဲ့တော့တင်ချဆိုတဲ့စကားရက်ကရေးလည်သွားပါပြီနော်ဟိုအကြောင်းပစ္စည်းတစ်ခုရှိမယ်အကျိုးပစ္စုပန်တစ်စုံရှိမယ်ဆိုလို့ရှိရင်အကြောင်းနဲ့အကျိုးတစ်စုံရှိမယ်ဆိုရင်တင်ချတစ်ချက်ထွက်တယ်နော်အဲ့တော့ရှင်းကြရင်တင်ချဆိုတာအဲ့သဘောပါပဲနောက်ကတဘာကားတို့ကတနာတို့ကတော့ကျွန်တော်လိုအပ်တဲ့အချိန်မှာထပ်ပြောသွားပေးပါမယ်နော်အဲ့တော့ကျွန်တော်ပညာဝါဒဝိပင်ကဟိုဒီထဲမှာရှိတဲ့အရှိရာဏိဒန်းစာကိုတွေကိုကျွန်တော်ဟိုအလင်းသိမ့်တယ်လို့ပြန်ဖြည့်ဆွက်ပြီးပြောပေးပါမယ်နော်တချို့ကိစ္စတွေကဒီမှာပြောရတဲ့ဆိုပေမဲ့ကျွန်တော်ကိုယ်စာမပြီးမှလဲစိုးတဲ့အတွက်ကြောင့်မလို့နော်အဲ့တော့ကျွန်တော်တို့ပညာဝါဒကိုစာမျက်နှာအပေါ်စာမျက်နှာတစ်ကနေခုစသွားပါတော့မယ်ပဋ္ဌာန်းမြည်ပုံမှာအထူးထူးပြများပြသောပစ္စည်းရှိသည့်အဖြစ်ဟူသောအနက်ကြောင့်ပဋ္ဌာန်းမြည်ပါတယ်နော်အောက်ကအဓိပ္ပာယ်လေးလည်းရေးထားပါတယ်နောက်တနည်းကပစ္စည်းတစ်ခုမှာတရားကိုအများကြီးရှိသောကြောင့်ပဋ္ဌာန်းမြည်ပါတယ်နော်အောက်ကဖွင့်ဆိုချက်တွေလည်းရှိပါတယ်နောက်ကအထာကထာရဲ့ဖွင့်ဆိုချက်ကိုဖော်ပြပါဆိုလို့ရှိရင်အထာကထာရဲ့ဖွင့်ဆိုချက်များသည်ဖြစ်ရာ၏အဖြစ်ဟူသောအနက်ကြောင့်ပဋ္ဌာန်းခေါ်ပါတယ်အဲ့မှာဖြစ်ရာကြီးဖြစ်ကိုတတ်ရှင်းတဲ့အခါကျတော့စကားလေးတွေကလိုအပ်လာပါတယ်ဓမ္မသင်္ကနီကျမ်းစာတော်ကျမ်းများမှာတဲ့တမညုတဉာဏ်တော်ဤကြဲပြန့်မကွန်ပြူနိုင်ပါဘူးပဋ္ဌာန်းကျမ်းမှာသာလျှင်ကြဲပြန့်ကွန်ပြူနိုင်ပါတယ်အဲ့မှာအထာကထာဆရာရဲ့ဖွင့်ဆိုချက်လေးနဲ့မှဘာဖြစ်သွားလဲဆိုရင်ဓမ္မသင်္ကနီကျမ်းစာတော်ကျမ်းများမှာနိနာနေရမကျယ်ဝန်းလာသောကြောင့်တမညုတဉာဏ်တော်မှာညှိစွမ်းတရားရှိနေခဲ့ပါတယ်တဲ့အဲ့ညှိစွမ်းတရားလေးကိုအနာလိုင်းလေးတားတာပါနော်ညှိစွမ်းတရားဘာမှမသိဘူးဖြစ်နေနော်ကေတုအာရမဏစသော24ပစ္စည်းနှင့်ကုသိုလ်စသောတရားတို့ကိုအကျယ်ချဲဖို့ရအတွက်နိယသောအခါတမညုတဉာဏ်တော်မှာညှိစွမ်းခြင်းမရှိသည့်အဖြစ်သို့ရောက်လာပါတယ်အဲ့တော့ညှိစွမ်းခြင်းဆိုတာဘာလဲအဲ့ဒါလေးကကျွန်တော်တို့တီကာဆရာတော်ကဆက်ဖွင့်ပြပါတယ်သမ္မျက်နှာ1အပေါ်နားလေးမှာပါနော်မူလတိကဆရာတော်ကဘာဆိုလို့ဆိုလို့ရှိရင်ညှိစွမ်းခြင်းရှိသည်မရှိဘူးဆိုတာကိုဥဒ္ဒဟာယုံထုတ်ပြပါတယ်အာတုံခွန်ဆိုင်ပြင်းထန်သောအရှိန်ဟုန်ဖြင့်ပြေးသွားနေရသောယောက်ျားအတွက်ကိုယ်တိုင်ပဲပြေးတယ်လို့သဘောထားလိုက်တော့နော်အာတုံခွန်ဆိုင်ပြင်းထန်သောအရှိန်ဟုန်ဖြင့်ပြေးသွားနေရသောယောက်ျားအတွက်ပြေးရမယ့်ခီးလန်းဟာအလွန်မက်ဆောက်ပြီးကြောက်ကဘာပြက်ကြီးနဲ့လည်းနီးကပ်နေမယ်ဆိုရင်ထိုလန်းသည်ညှိစွမ်းခြင်းနှင့်တကွပြေးသွားနေရခြင်းဖြစ်ပါတယ်ကိုယ်တိုင်မှုတင်ပြီးတော့ပြေးကြည့်လိုက်ပေါ့နော်အဘေးနာမှာကြောက်ကဘာကြီးလမ်းလေးရလဲကျင်းလေးဒါဆိုရင်စိတ်ကတော့ကျဉ်ကျက်နေမှာပဲနောက်ကပြေးသွားမဲ့လမ်းမကြီးဒီကျယ်ဝန်းသောလမ်းမကြီးဖြစ်နေလို့ရှိရင်တစုံတရာညှိစွန်းခြင်းမရှိညှိစွန်းခြင်းကင်းသောပြေးသွားရဖြစ်ပါတယ်ဒါဆိုလို့ရှိရင်အဲ့လမ်းနှလမ်းကိုတွေ့ပါပြီအဲ့တော့တမညုတဉာဏ်တော်ကြီးဟာဒီဓမ္မသင်္ကနီကြစသောကျမ်းများမှာဘလောက်ပဲကြက်တက်ဖြစ်ခဲ့ရတယ်နော်အဲ့ပဋ္ဌာန်းကျမ်းကြတဲ့အခါကျတော့ဘလောက်ပွင့်လင်းခဲ့ရတယ်ဆိုတာလေးပေါ်လွင်သွားပါပြီနော်ပဋ္ဌာန်းကျမ်းခြင်းသည်တမညုတဉာဏ်တော်ဤညှိစွန်းခြင်းကင်းရဖြစ်ပါသည်တဲ့အဲညှိစွန်းခြင်းကိတာလေးနဲ့ကျွန်တော်ပြောရပါပြီနော်နောက်ကစာမျက်နှာ2ပဋ္ဌာန်းမှာကျွန်တော်တို့အကြောင်းတရားအကျိုးတရားကိုအဓိကလေ့လာတဲ့ပညာရဲ့ဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ပဋ္ဌာန်းမှာပဲအကြောင်းတရားအကျိုးတရားလေ့လာတာဆိုတော့လည်းမဟုတ်ပါဘူးအကြောင်းအကျိုးဟောတဲ့ဒေသနာတော်3မျိုး3ပါးရှိပါတယ်အရိယသစ္စာဒေသနာပရိစ္ဆေသမုပ္ပါဒေသနာပဋ္ဌာန်းဒေသနာဟူ၍3မျိုးရှိပါတယ်
အဲ့မှာအခုကျွန်တော်တို့တင်ပြမှာတော့ဒီအနေပဋ္ဌာန်းဒေသနာမှာအကြောင်းကျိုးဆက်ဆက်ပြီးခေါ်ရတာဖြစ်ပါတယ်နော်အရိယသစ္စာဒေသနာတော်မှာတရားဟုသမျှသည်သစ္စာ၄ပါးနှင့်ကြောင်းကျိုးဆက်ပုံကိုခေါ်ပါတယ်သစ္စာ၄ပါးမှာဒုက္ခသစ္စာသမုဒယသစ္စာနောက်ကနိရောဓသစ္စာမေဃသစ္စာဒီမှာစာလေးလည်းရှင်းလင်းချက်လေးတွေပါပါတယ်နော်ကျွန်တော်တော့အချိန်လူတဲ့အနေနဲ့နည်းနည်းလေးရှော့ပြောပြတယ်နော်နောက်ကပရိစ္ဆေသမုပ္ပါဒေသနာတော်မှာကျေပုမကတရားများကိုဘဝတစ်ခုအတွက်အပြည့်အစုံ12ပါးသောအဝိဇ္ဇာစသည့်သဘောတရားများဖြင့်ကြောင်းကျိုးဆက်ဆက်ပုံကိုဟောပါတယ်နော်အဲ့တော့ဟိုအရိယသစ္စာဒေသနာမှာလည်းလောကီအကြောင်းကျိုးတစ်စုံလောကုတ္တရာအကြောင်းကျိုးတစ်စုံရှိပါတယ်နောက်ကပရိစ္ဆေသမုပ္ပါဒေသနာတော်မှာလည်းအကြောင်းကျိုး12စုံတော့ရှိပါမယ်အခုပဋ္ဌာန်းဒေသနာတော်သည်ကေတုအာရမဏစသော24ပါးတို့ကိုဟောပါတယ်ကေတု၏အကြောင်းတရားအကျိုးတရားစသည်ဖြင့်အကြောင်းကျိုးဆက်ဆက်ပုံကိုဟောခြင်းဖြစ်ပါတယ်ဒီအကြောင်းကျိုးဟောသည့်ဒေသနာတော်မျိုးတွင်ပဋ္ဌာန်းဒေသနာတော်သည်အကြောင်းကျိုးဆက်သက်ပုံမှာအသိမွေ့ဆုံးဖြစ်ပါတယ်ဆိုတော့အသိမွေ့ဆုံးဆိုတာခုနအရိယသစ္စာပရိစ္ဆေသမုပ္ပါဒ်တက်စာလို့ရှိရင်အသိမွေ့ဆုံးအကျယ်ပြန့်ဆုံးဖြစ်တာလို့ပြောတာပါနော်အဲ့မှာဒီဒေသနာတော်၃ပါးနဲ့ပတ်သက်ပြီးတော့အထူးအလေးပေးရမယ့်အချက်တွေရှိပါတယ်အဲ့မှာစာမျက်နှာ3ထိပ်လေးမှာရှိပါတယ်ဒေသနာတော်၃မျိုးမှာအကြောင်းကျိုးဆက်ဆက်နီးများသည်သူနီးနဲ့သူအကြောင်းကျိုးဆက်ဆက်ပုံကိုသာကြံစရပါမယ်အဲ့ဒါဒီတကယ် main point ပါပဲเนาะပဋ္ဌာန်းနဲ့လေ့လာပရိစ္ဆေသမုပ္ပါဒ်လည်းလေ့လာအရိယသစ္စာတွေလည်းလေ့လာနောက်ကြတော့ crossing တွေဖြစ်ကုန်ပြီးတော့ရှုပ်သွားကုန်နိုင်တယ်เนาะအဲ့ဒါကြောင့်မလို့သူ့နီးနဲ့သူဆိုတာလေးကိုဝိုင်းထားပေးပါအဲ့ဒါအမတန်ရေးကြည့်ပါเนาะသူ့နီးနဲ့သူရှိမှာပါနောက်တနည်းနဲ့တနည်းရောနောကြံစားလို့ရှိရင်ဉာဏ်ရှုပ်ထွေးယုံမကယုံမှားခြင်းတို့ပင်ရောက်သွားနိုင်ပါတယ်เนาะနောက်အရိယသစ္စာနီးရတဏှာအရိယသစ္စာနီးမှာအခုမှဘေးနားမှာမှတ်စုလေးရေးထားမယ်နော်အရိယတဏှာသည်သမုဒယသစ္စာအကြောင်းတရားတဏှာမှကျွင်းသောလောကီစိတ်စေတသိက်ရုပ်တို့သည်ဒုက္ခသစ္စာအကျိုးတရားနော်အဲ့ကကြတော့ကျွန်တော်တို့ကဘက်ကပစ္စည်းအကြောင်းတွေအကျိုးတွေကျွန်တော်တို့ရှာကြည့်မယ်နော်အဲ့တော့အရိယသစ္စာမှာအကြောင်းတရားကပါလေလောကီအကြောင်းတရားပဲအရင်တွက်ကြည့်လိုက်အောင်နော်ဒုက္ခသစ္စာတော့အကြောင်းတရားရှိတဲ့အတွက်ကြောင့်မလို့ဒီဘက်ကသမုဒယသစ္စာဖြစ်လာသမုဒယအကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်ကဒုက္ခအကျိုးဖြစ်လာတယ်သမုဒယဆိုတာလောဘဒုက္ခဆိုတာလောကီစိတ်87စေတသိက်52ရုပ်28ဖြစ်လာနော်အဲ့ဒါနေပြီးအရိယသစ္စာပြီးတော့ပရိစ္ဆေသမုပ္ပါဒေသနာတော်ကြောက်တဲ့ခါကျတော့ဒီမှာဘာနဲ့ရှင်းပြရခြင်းပရိစ္ဆေသမုပ္ပါနီးအရာဝေဒနာပစ္စယတဏှာဝေဒနာကအကြောင်းတရားတဏှာကအကျိုးတရားဖြစ်လာတယ်ဝေဒနာကအကြောင်းတရားနောက်ကဒီဘက်ကသမုဒယနဲ့လောဘကဝေဒနာပစ္စယတဏှာဆိုတာလောဘပဲဒီနည်းနဲ့ဒီနည်းလောဘဒီအကြောင်းဆိုပြီးတော့ပဲကင်ထားမယ်ဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ကြလို့ရှိရင်ကွဲသွားပြီနော်အဲ့ရနေပြီးတော့ပဋ္ဌာန်းနည်းရာအာရမဏပစ္စည်းမှာသက္ကုံအတ္တဒေတိအဘိနန္တတိခေါ်ရတွင်သက္ကုပတာရကအကြောင်းတရားတာယာနှင့်တက်တဲ့လောဘကအကျိုးတရားဒီဘက်ကသက္ကုံကဘာဖြစ်သွားလဲသက္ကုံကအကြောင်းတရားဒီဘက်ကတာယာနှင့်တက်တဲ့လောဘတဏှာကအကျိုးတရားပြန်ဖြစ်သွားပြီအဲ့တော့အရိယသစ္စာနီးမှာသမုဒယသစ္စာသည်အကြောင်းသမုဒယသစ္စာကြောင့်ဒုက္ခဖြစ်ပါသည်ဆိုပြီးတော့ဆွဲမြဲကင်ထားတဲ့ဝါရသည်ပရိစ္ဆေသမုပ္ပါဒ်နဲ့ခေါ်ချပေးလိုက်လို့ရှိရင်ညှိလို့ရတော့မလားမရတော့ဘူးပဋ္ဌာန်းသေတနာနဲ့သက္ကုံအတ္တဒေတိအဘိနန္တတိတို့ဟောပြလိုက်လို့ရှိရင်ကွဲလွဲသွားပြီအဲ့ဒါကြောင့်မလို့သူ့နီးနဲ့သူ့မှာအရိယသစ္စာနီးမှာလောဘသည်အကြောင်းဒုက္ခသည်အကျိုးပရိစ္ဆေသမုပ္ပါဝေဒနာသည်အကြောင်းတဏှာသည်အကျိုးနောက်ကပဋ္ဌာန်းနီးမှာသက္ကုံအတ္တဒေတိအဘိနန္တတိဆိုလို့ရှိရင်သက္ကုပရာသသည်အကြောင်းအတ္တဒေတိတဏှာသည်အကျိုးเนาะအဲ့တော့သူ့နီးနဲ့သူလေးလာမှသာလျင်နီးမှန်ပါမယ်တဲ့เนาะအဲ့ဒါပဋ္ဌာန်းနီးလေးလာတဲ့အခါကျလို့ရှိရင်ကျွန်တော်ကအရိယသစ္စာနီးပရိစ္ဆေသမုပ္ပါနီးအနေနဲ့ဝင်ပြီးတော့ရောထွေးကိုမှကြောက်တဲ့အတွက်ကြောင့်မလို့ကြိုပြီးတင်ပြထားပေးတာပါအခုစာမျက်နှာ၄ကိုတွားပါမယ်စာမျက်နှာ၄မှာစာမျက်နှာ၄ရောက်တော့ပညာဝါဒတွေကိုတန်းဝင်သွားတော့အရှိရစကားကြီးမပါတော့ဖြစ်နေเนาะစာမျက်နှာ၄မှာ
ကျွန်တော်တို့ကပဋ္ဌာန်းဆိုတာပစ္စည်းဥဒေတာငယ်လေးတွေကရတယ်ပဋ္ဌာန်း24ပစ္စည်းတော်နဲ့ရတယ်ပေါ့နော်ဒီမှာကြတဲ့ကကျတော့ပဋ္ဌာန်း24ပစ္စည်းပဲလားပဋ္ဌာန်းနေဘာဖြစ်လို့ပစ္စည်းရည်တွေများသွားလဲဆိုတဲ့ပြဿနာအစဖြစ်လာပြီပဋ္ဌာန်းကိုဘလို့နီးနဲ့မျိုးခွဲတယ်ဆိုတာတွေစဖြစ်လာပြီနော်ဒီနေရာမှာဆရာတော်ကြီးကမျိုးစဉ်အနည်းနဲ့လေးလာဖို့အတွက်လမ်းညွှန်ချက်တွေပေးခဲ့ပါတယ်ဒီနာနေရာတွေပေးခဲ့တယ်လမ်းညွှန်ချက်တွေဘလို့ပေးခဲ့တာလဲဆိုအဝိသတစရှိတယ်ဗျာထိတ်ပိတ်ချုပ်လိုက်နော်လုံးစွတ်ဆွတ်ချလိုက်တာဝတ်လို့ရတာပဲအဲ့လိုမှမဟုတ်ပဲနဲ့ကော်လန်နေရာတွေညက်လက်နေရာတွေညက်ဆိုရင်တေတေတက်လေးဝတ်လို့ဖြစ်သွားတာပေါ့နော်အဲ့လိုနီးတိုင်းပဲဒီမှာလဲဟိုကျွန်တော်ကမျိုးစဉ်အဖြစ်လေးလာတယ်မျိုးစဉ်အဖြစ်လေးလာတဲ့ကြောင့်မလို့ဘာအကျိုးကျေးဇူးတွေရှိတယ်ဆိုတော့ကျေးဇူးတရားတွေလည်းအများကြီးရှိပါတယ်မျိုးစဉ်အဖြစ်လေးလာတဲ့ကြောင့်မလို့အာရမဏမျိုးမှာအာရမဏကိုလေးလာလိုက်တာနဲ့အာရမဏဓိပတိအာရမဏုပနိတယသည်အာရမဏကနေပြီးတော့လျှော့ပြီးလေးလာလိုက်တာနဲ့အာရမဏလေးလာပြီးတာနဲ့အာရမဏဓိပတိအာရမဏုပနိတယရပြီးသားတွေဖြစ်သွားလိမ့်မယ်နော်အာရမဏပစ္စည်းကြလို့ရှိရင်လည်းကျွန်တော်တင်ပြပါမယ်အခုကတော့ကျွန်တော်ကသဟဇာတမျိုးအနေနဲ့ကျွန်တော်စပြီးတင်ပြပါမယ်နော်ဒါပေမဲ့ဒီမှာမျိုးစဉ်ခွဲပုံခွဲနည်းလေးနဲ့မှတ်သားသွားဖို့အတွက်လည်းကျွန်တော်အကြမ်းမြင့်တင်ပြသွားပေးပါမယ်ဒီမှာခေါင်းဆောင်ပစ္စည်းရှစ်ပစ္စည်း9မျိုးရှစ်ပစ္စည်း9မျိုးဆိုတာဒီဟာကိုရည်တွက်မှာနော်ရှစ်ပစ္စည်း9မျိုးမှာကျွန်တော်တို့ကခေါင်းဆောင်ပစ္စည်းရှစ်ပစ္စည်းဆိုတာအာရမဏသဟဇာတဥပနိတယဝတ္ထုပုရိဇာတာပစ္ဆာဇာတာကမ္မယုတ်အာဟာရရူပဇီဝိတ္တိန္ဒြိယအဲ့ဒါကိုအလွယ်မှတ်ကျင်တယ်ဆိုလို့ရှိရင်အာတဥပရိပစ္ဆာကမ္မေရေးမလားအတူဒီနေရာမှာကျွန်တော်တို့ကဟိုနည်းနည်းမှတ်လို့လွယ်အောင်အတူကောက်လေးနဲ့မှတ်သွားမယ်နောက်ကြတဲ့ကကျရင်ဒီအတူကောက်ကဘာကိုပြောတာလဲဆိုတာဓမ္မမိတ်ဆွေများပြည်လဲပါလိမ့်မယ်နော်ဒီနေရာမှာကျွန်တော်ပေရှင်းနေမှားအောင်မှားသွားနိုင်တယ်နော်အာတဥရေနောက်ကပစ္စာကမ္မေဟာရေအိန္ဒြိရှိပါတိဖြစ်ပါတိအာတဆိုတာအာရမဏမျိုးသဟဇာတမျိုးဥပနိတယမျိုးပုရိဇာတမျိုးပစ္ဆာဇာတမျိုးကမ္မမျိုးအာဟာရမျိုးနောက်ကယုတ်အာဟာရမျိုးရူပဇီဝိတ္တိန္ဒြိယမျိုးနော်ဒီဟာဒီခွက်တော့မဟုတ်ပါဘူးကျွန်တော်စီကိုမျိုးဆိုပြီးတော့ကျွန်တော်ရှစ်ပစ္စည်းဆိုတာဘာလဲမသိမှအဲ့တော့လေအချင်းလေးမှတ်သားလိုက်လို့ရှိရင်အာတဥတွေဆိုရင်အာဆိုရင်အာရမဏတဆိုရင်သဟဇာတနောက်ဥဆိုလို့ရှိရင်ဥပနိတယကဲအဲ့ရနေပြီးတော့ကျွန်တော်တခြားမှတ်မဖြစ်မနေမှတ်ကမဲ့ကိစ္စရှိတယ်နော်ဒါကြီးကိုကျွန်တော်ဥစားပေးချင်တာမဟုတ်ဘူးနော်တခြားမဖြစ်မနေမှတ်ကမဲ့ကိစ္စစာအုပ်တွေထဲမှာရှိတယ်သူနေရာနဲ့သူကြားလို့ရှိရင်ပေါ်လာလိမ့်မယ်နော်အဲ့တော့ရှစ်ပစ္စည်း9မျိုးကြားလို့ရှိရင်မသိလို့မရအောင်ရှစ်ပစ္စည်းကမမေးဘူးနော်9မျိုးကြရင်မေးလာပြီ9မျိုးကဘာလဲဆိုလို့ရှိရင်အာရမဏမျိုးသဟဇာတမျိုးအဲ့မှာဥပနိတယကိုဘယ်လိုခွဲလိုက်လဲဆိုလို့ရှိရင်အနန္တရူပမျိုးပကတုပမျိုးဆိုပြီးခွဲလိုက်တယ်အဲ့တော့ခုနကရှစ်ပစ္စည်းသိနေခဲ့မယ်ဆိုရင်လည်းဒီဘက်9မျိုးကိုသိတယ်9မျိုးသိမယ်ဆိုလို့ရှိရင်လည်းရှစ်ပစ္စည်းကိုပြန်သိမယ်နော်ခုနကအာတပုတွေမမှတ်နဲ့တော့ရသေးတယ်ကျွန်တော်ကရေးပြလိုက်လို့နော်ရှောက်လည်းမှတ်ကြတယ်တော်တော်ဟာတတ်တာသလိုနေပါနော်နောက်ကပကတုပအနေဥပနိတယဘယ်လိုကွဲသွားလဲအနန္တရမျိုးပကတုပမျိုးကွဲသွားတယ်နောက်ကဝတ္ထုပုရိဇာတသူ့တိုင်းမဲ့ပစ္ဆာဇာတကမ္မဆိုလို့ရှိရင်ဘလဝဒုပလနနကနိကကမ္မအာဟာရယုတ်အာဟာရရူပဇီဝိတ္တိန္ဒြိယကဲအဲ့ဒါဆိုလို့ရှိရင်ဟိုဘက်9မျိုးကိုသိလို့ရှိရင်ရှစ်ပစ္စည်းကိုပြန်မသိနိုင်ဘူးလားသိနိုင်တယ်နော်အနန္တရနဲ့ပကတုပကိုဘာလို့ပြလိုက်လဲဥပနိတယပြောင်းပေးလိုက်ရင်သိပြီနော်ရိုးရိုးတန်းတန်းအတိုင်းသိလို့မရသေးပါဘူးအောက်ကဆောင်ပုတ်လေးကိုတရုတ်ကြေမွားဆိုရိုးရာကြံစမှန်မှန်ရွတ်ဆိုတဲ့ဆရာတော်ကြီးတွေညွှန်ကြားချက်တိုင်းနဲ့နားထောင်ပါအောင်အောက်ကဟာလေးကတော့ကျွန်တော်တို့မဖြစ်မနေမှတ်ကပါတော့မယ်အစာအများကြီးမပြောပါဘူးကျွန်တော်တနေ့ကိုစာ4-5ကြောင်းလောက်ဖတ်တယ်ဆိုရင်ကျွန်တော်ကျင့်တတ်တယ်နော်15တဟာရှစ်ဝအာနိ9ဖြာအနံ6တန်ဝတ္ထု4ခုပစ္စာ3ဖြာဟာယောတယောဣန္ဒြေဘိပကတုတကုမူကံမျိုးကိုတံတောင်ရန်နှုတ်တက်အာကုန်ဒီအဲ့ဒါလောက်လေးရလို့ရှိရင်ခုနက6မျိုးကိုပြန်ဖော်လို့ရတယ်6မျိုးကိုပြန်ဖော်လို့ရရင်ရှစ်ပစ္စည်းကိုပြန်ဖော်လို့ရတယ်နော်ဒီဟာလေးကတော့မဖြစ်မနေမှတ်ပေးပါ15တဟာရှစ်ဝအာနဲ့တော်ကြကျွန်တော်ဘယ်မျိုးကိုပြောနေတဲ့အချိန်မှာဘယ်ပစ္စည်းတွေပါမှမသိဘူးနော်ကဲနောက်တစ်ခုက
15တဟာဆိုလို့ရှိရင်တဟဇာတမှာ15ပစ္စည်းရှိပါတယ်နော်ရှစ်ဝအာဆိုလို့ရှိရင်အာရမဏမှာ10မျိုးရှိပါတယ်အဲ15တဟာရှစ်ဝအာကြလို့ရှိရင်သူ့ဆိုင်ရအတူကောက်လေးတွေပဲမှတ်လိုက်ပါအဲ့ဒီပေါင်ထဲကိုဝင်သွားလိမ့်မယ်နော်ဒီနေ့ကတော့မဖြစ်မနေသိရမှာ15တဟာရှစ်ဝအာနဲ့ခုနှစ်ပြာအနံ6တန်ဝုထု4ခုပစ္စာ3ပြာဟာယောတယောဣန္ဒြေဒီပကတုနဲ့တခုမူကံမျိုးကိုတံဆောင်ရန်နှုတ်တက်အာကုန်သည်အဲ့တော့ကျွန်တော်တို့ကပစ္စယုတ်ဒေတာငငယ်လေးတရားရလာတာပဋ္ဌာန်း24ပစ္စည်းတည်းဖြစ်နေတယ်နော်ကျွန်တော်မနစ်ကမာတိကဟိုဟာတင်နေရင်းနဲ့ကျွန်တော်ကပဋ္ဌာန်း22ပစ္စည်းမဟုတ်ပါဘူး56ပစ္စည်းပါလို့ကျွန်တော်ပြောသွားတော့စကားအကျွေးလေးတွေရှိနေနော်အဲ့တော့ဒီမှာ15တဟာ8ဝအာနဲ့ဆိုလို့ရှိရင်အာရမဏက10ပစ္စည်းတဟဇာတာက15ပစ္စည်းအနန္တရ9ပစ္စည်းပကတုပ2ပစ္စည်းစသည်ဖြင့်ရူပဇီဝိတ္တရိယ3ပစ္စည်းအဲ့ဒါတွေကိုပေါင်းလိုက်မယ်ဆိုလို့ရှိရင်49ပစ္စည်းပဲရှိပါသေးတယ်နော်အောက်ကနည်းနည်းလေးသတ်မှတ်ပေးပါတဟပုရိယ3ပစ္စည်းရှိပါတယ်နော်နေတိယရဲ့အတ္တိအဝိကတရဲ့ဆို3ပစ္စည်းရှိပါတယ်နောက်ကပစ္စာဟာရကအတ္တိအဝိကတဆိုရင်2ပစ္စည်းရှိပါတယ်ပစ္စာဇာတာမိတ်နဲ့ပစ္စာဇာတိန္ဒြိယမိတ္တကအတ္တိအဝိကတဆိုရင်2ပစ္စည်းရှိပါတယ်အဲ့တော့အပေါ်က4ခုနဲ့49ပစ္စည်းနဲ့အောက်က9ပစ္စည်းနဲ့ပေါင်းလိုက်လို့ရှိရင်ပဋ္ဌာန်းက58ပစ္စည်း56ပစ္စည်းဖြစ်သွားပါတယ်နော်56ပစ္စည်းဆိုတာမူရင်းကတော့24ပစ္စည်းပါလို့ပဲကင်ထားပါရပါတယ်56ပစ္စည်းဘာဖြစ်လို့ဖြစ်ကြတာလဲအာရမဏမျိုးကြောက်လို့ရှိရင်မျိုးလိုက်ကျွန်တော်ကဆွဲထုတ်ပါတယ်အဲ့24ပစ္စည်းလုံးအဲ့နဲ့မယူလာနဲ့နော်အာရမဏမျိုးတင်တဲ့နေ့ကျရင်10ပစ္စည်းပဲယူလာခဲ့ကျန်တဲ့ပစ္စည်းတွေအိမ်မှာထားခဲ့လိုက်ရတယ်နော်အာရမဏကအာအနန္တနဲ့အာအဒီနေဥပုဝေနောင်ပိတ်အဝိဆိုအဲ့10ပစ္စည်းထဲမှာပဲအကြောင်းဝင်အောင်ပြောသွားမယ်နော်ကဲတဟဇာတာဒီနေ့တဟဇာတာဟိုပဲတိုက်ရိုက်ဆွေးနွေးသွားမှာဖြစ်ပါတယ်တဟဇာတာက15ပစ္စည်းတဟဇာတာ15ပစ္စည်းဆိုလို့ရှိရင်တော့ကျန်တဲ့6ပစ္စည်းကတိန်းထားခဲ့လို့ရတယ်နော်တဟဇာတာ15ပစ္စည်းဟာဒီမှာအလွယ်ပဲပြောပါအောင်မယ်တဟငယ်9မျိုးလူတိုင်းသိနိုင်ပါသေးတယ်တဟငယ်9မျိုးကပါလေခေဒီကံဟာအိမ်ဇာမဲ့နော်အလက်တို့4မျိုးညာဝီတံဝိနောက်အကြီး4မျိုးတဟနိအဝိဒါလူတိုင်းလောက်သိနေတာကဲအဲ့တော့တဟဇာတာက15ပစ္စည်းဖြစ်သွားပြီအခုကျွန်တော်56ပစ္စည်းဘာဖြစ်လို့ဖြစ်လာရလဲဒီ2မျိုးတည်းတင်ကျွန်တော်ထောက်ပြသွားပေးပါမယ်အာရမဏမျိုးမှာအာအဒီဆိုပြီးတော့အဓိပတိပါသွားပြီနော်တဟဇာတာမျိုးမှာခေဒီကံဟာဆိုပြီးတော့အဓိပတိပါသွားပြီအဲ့တော့အဓိပတိဟာအာရမဏမျိုးမှာလည်းပါမယ်တဟဇာတာမျိုးမှာလည်းပါမယ်ဆိုတဲ့အခါကျတော့မူရင်း24ပစ္စည်းဟာအဓိပတိဟာအာရမဏမျိုးမှာလည်းသူဟောမယ်အဓိပတိမျိုးမှာလည်းသူဟောမယ်အဲ့ခါကျတော့24ပစ္စည်းနဲ့တင်56ပစ္စည်းပွားသွားတာအဲ့ညမှာတင်သဘောပေါက်တော့ပါပြီနော်အဲ့လိုပုံစံမျိုးနဲ့ဟိုဆွေးနွေးသွားမှာပါနောက်ကတဟဇာတာအဓိပတိပစ္စည်းကိုပါဠိတော်ဟောတဲ့အခါကျလို့ရှိရင်အာရမဏဓိပတိတဟဇာတာဓိပတိဆိုပြီးဟောရတယ်အဲ့တော့အာရမဏမျိုးမှာအာရမဏဓိပတိကိုအာရမဏမျိုးကြရင်ကျွန်တော်ကတင်ပြပါမယ်တဟဇာတာဓိပတိဆိုရင်တဟဇာတာမျိုးမှာဆွေးနွေးတဲ့အခါကျရင်ကျွန်တော်တင်ပြသွားမယ်ဒီသဘောပါပဲမျိုးစဉ်အဖြစ်တင်နေဆိုတာအနန္တရမျိုးတင်တဲ့အခါကျလို့ရှိရင်ကျွန်တော်တို့9ပစ္စည်းပဲဆိုင်ပါတယ်ကျန်တဲ့ပစ္စည်းတွေတင်ထားလို့ရသေးတယ်နော်အဲ့လိုနေရာဖြစ်အောက်ကတဟပုရိမိတ္တကပစ္ဆာဟာရမိတ္တကတို့ကတော့ဒါမိတ္တကမျိုးတွေပါနော်အဲ့မိတ္တကမျိုးတွေပါပေါင်းမှာပဋ္ဌာန်း56ပစ္စည်းဖြစ်မယ်နော်အဲ့ကကြတော့ဒီနေ့သိတာဘုရား15တဟာ8ဝအာနဲ့9ဖြာအနံ6တန်ဝုထု4ခုပစ္စာ3ဖြာဟာယောဓမ္မမိတ်ဆွေမှာတစ်ချက်လောက်ပူတော်ပြပါအောင်တော့ကျွန်တော်အဲ့ဒါနံပါတ်ကြီးတယ်ဘာမှပေးမပြောဘူးစားနော်15တဟာ8ဝအာ9ဖြာအနံ6တန်ဝုထု4ခုပစ္စာ3ဖြာဟာယောတယောဣန္ဒြေဘိပကတုတခုမူကံမျိုးကိုတံဆောင်ရန်နှုတ်အာကုန်ဒီအမျိုးကျွန်တော်တို့လေ့လာလို့ရပါပြီမျိုးကိုမျိုးသိလို့ရှိရင်ဟိုအနန္တရနဲ့ပကတုကိုပြန်ချုပ်လိုက်မှဆိုရင်ဘာဖြစ်သွားမလဲခေါင်းဆောင်10ပစ္စည်းပြန်ဖြစ်သွားမယ်မျိုးတို့မျိုးကိုလည်းအကျယ်အားဖြင့်အရေတွက်လေးတော့သိသွားပြီပေါ့နော်15တဟာဆိုရင်တဟဇာတာမှာ15ပစ္စည်းရှစ်ဝအာဆိုရင်10ပစ္စည်းအဒီယာဖြင့်အကြမ်းမြင့်သိသွားပါပြီဆိုင်ရာနီးတွေကြလို့ရှိရင်ကျွန်တော်တို့ဆက်လေ့လာပါမယ်အဲ့မှာမျိုးကွဲရှိတဲ့ပစ္စည်းမျိုးကွဲမရှိတဲ့ပစ္စည်းတွေကိုလည်းကျွန်တော်တို့ခွဲခြားထားခဲ့ပါအောင်မယ်ကဲအဲ့တော့သာမဏေ9ထိတ်နာမှာမျိုးကွဲရှိသောပစ္စည်းမျိုးကွဲမရှိသော
ဆက်ပစ္စမျိုးကွဲရှိသောဆက်ပစ္စည်းအဲ့မှာကျွန်တော်တို့ဟိုများသောအဖြစ်ဆရာတော်ကြီးတွေညွှန်ကြားတဲ့နေတိုင်းသွားမှဆိုလို့ရှိရင်နဲတာကိုမှတ်ကြတယ်နဲတာကိုမှတ်လိုက်လို့ရှိရင်များတာမှောက်ကြံနေခဲ့တယ်မယ်နော်မျိုးကွဲရှိတဲ့ပစ္စည်းတွေကပါလဲဆိုလို့ရှိရင်အဓိပတိအာရမဏအဓိပတိသဟဇာတာအဓိပတိနေတယသဟဇာတာနေတယဝုတုပုရိဇာတာနေတယသဟပုရိဇာတာမိတ္တကမိတ္တကတစ်ခုထူတာပေါ့နော်အဲ့တော့မျိုးကွဲရှိတဲ့ဆက်ပစ္စည်းလေးကိုမှတ်လိုက်မှဆိုလို့ရှိရင်မျိုးကွဲမကျန်တဲ့ပစ္စည်းတွေကမျိုးကွဲမရှိတဲ့ပစ္စည်းမျိုးကွဲရှိတဲ့ဆက်ပစ္စည်းဟိုအတူကောက်တွေပြောတာဖြစ်မှာကြောက်လို့နောက်တော့မှကျွန်တော်ထပ်ပြောပြမယ်နော်မှတ်လို့ရပါတယ်အဲ့တော့အခုကျွန်တော်တို့ဟိုဆက်လက်ပြီးတော့သဟဇာတမျိုးကိုသွားမယ်ဆိုတဲ့အခါကျတော့သဟဇာတမျိုးမှာမျိုးကွဲဘယ်လောက်နဲ့ပတ်သက်လဲအဲ့ဒါလေးတွေကိုကြည့်ပါမယ်နောက်ကစာမျက်နှာ9မှာသင်္ချာဝါဒသင်္ချာပညာဝါဒသင်္ချာဆက်ဖြစ်မဲ့အထီကိုအထောက်အကူပြုအောင်ဟိုနည်းနည်းလေးတက်ဆွမ်းတော့တပတ်တစ်ခေါက်လောက်ပြပူဇော်လို့ရတဲ့အစာပိုက်လေးကိုပေးပါမယ်စာမျက်နှာ9အောက်ပိုင်းဇာတ်လေးမှာဧတုယတတ္တအာရမဏိနဝအဓိပတိယဓာတအနန္တရေတတ္တသမန္တရေတတ္တသဟဇာတိနဝအညာမညေတိနိနေတရေတေရတဥပနေတရေနဝပုရိဇာရေတိနိပိဇာဇာရေတိနိအာဒေဝနေတိနိကမ္မေတတ္တဝိပါကေဧကံအာဟာရေတတ္တဣန္ဒရေတတ္တဇာနေတတ္တမက္ကေတတ္တသံယုတ်တေတတ္တပြုတ်တေပြင်စအဋ္ဌိယတေတာတနတ္ထိယတတ္တဝိကတေတတ္တအဝိကတေတေတာတအဲ့ဒါလေးကိုပူဇော်ကြပါပူဇော်ကြတယ်ဆိုတာကျွန်တော်ကပဋ္ဌာန်းအာဂုံဆောင်တဲ့အခါကြလို့ရှိရင်ဒီပစ္စည်းဟာတင်ချဘယ်နှချက်လဲအဓိကသိရမယ်နောက်ကြရင်ကျွန်တော်တင်ချတည်းပဲတရွက်တည်းထုတ်ပေးမယ်ဒါဆိုလို့ရှိရင်အာဂုံနဲ့ဝင်တော့ရေးပြေလဲဖြည့်တော့ဆိုတဲ့ပုံစံတရွက်ပဲထုတ်ပေးမှာနော်အဲ့ကကြလို့ရှိရင်အဲ့ဒါကအဓိကဒီမှာပဲနောက်တစ်ခုကဒီစာမျက်နှာ9မှာပါတဲ့ဟေတုယတတ္တအာရမဏိနဝလေးကိုသိလို့ရှိရင်တကယ်ပညာရှင်ကြီးတွေလုပ်တဲ့အလုပ်တစ်ခုကိုကြော်လုပ်လို့ရတယ်နော်အဲစာမျက်နှာ9ကိုတစ်ချက်ကြည့်လိုက်ပါစာမျက်နှာ9မှာခုနကကျွန်တော်သင်္ချာဆိုတာအကြောင်းပစ္စည်းတရားအကျိုးပစ္စုပန်တရားတစ်စုံရှိနေတယ်ဆိုရင်သင်္ချာတစ်ချက်ထွက်တယ်လို့ကျွန်တော်ပြောတယ်နော်အဲ့တော့ဒီပညာဝါဒမှာသင်္ချာဘယ်နှချက်ခေါ်လဲဆိုလို့ရှိရင်စာမျက်နှာ6ရဲ့အောက်နာမှာပါရှိတယ်ဆိုလို့ရှိရင်ကုသိုလ်နဲ့ပတ်သက်ပြီးသင်္ချာ4ချက်ထွက်ပါတယ်အကုသိုလ်နဲ့ပတ်သက်ပြီးသင်္ချာ4ချက်နော်အဗျာကတပစ္စည်းတရားအနေနဲ့သင်္ချာ5ချက်ကုဗျာအနေနဲ့သင်္ချာ2ချက်အကုဗျာအနေနဲ့သင်္ချာ2ချက်ဆိုရင်အားလုံးပေါင်းသင်္ချာ15ချက်ထွက်ပါတယ်သို့တော်ညာနဲ့ပညာဝါဒဝိပင်ကမှာအများဆုံးသင်္ချာ73ချက်ပဲထွက်ပါတယ်အဲ့ဒါလည်းမှတ်ထားမယ်နော်ဟောသင်္ချာအနေနဲ့ကတော့လှည့်ကြည့်လိုက်မှဆိုရင်15သင်္ချာ15ချက်ထွက်တယ်သို့တော်ညာနဲ့ပညာဝါဒအကုန်လုံးကိုခြုံငုံသုံးသပ်မှဆိုရင်သင်္ချာ73ဟာအများဆုံးပဲနော်သင်္ချာ73ဟာအများဆုံးပဲဆိုရင်တချို့ပစ္စည်းရတော့ဝိပါကကတော့သင်္ချာတစ်ချက်တည်းထွက်တာပေါ့ခုနကကျွန်တော်တို့တန်ပြုတ်တေတီနီဝေပြုတ်တေပြင်စားဆိုရင်တန်ပြုတ်တာကသင်္ချာ3ချက်ဝေပြုတ်တာကသင်္ချာ5ချက်အဲ့လိုအုပ်စုလေးတွေရှိနေတယ်အဲ့လိုအုပ်စုလေးတွေနဲ့ရှိနေတဲ့ဟာခုနကအခုကျွန်တော်ပြတော့မယ်စာမျက်နှာ9ထိတ်ကဇေယျဒီတကယ်တဘာကြီးတွေကင်တဲ့ဇေယျအဲ့ဒါကိုတော့ကင်ခွင့်ရပြီဘာလို့ရမှဖြစ်မှာလဲဆိုရင်ခုနဟေတုယတတ္တအာရမဏိနဝအဓိပတိယဓာတအဲ့ဒါလေးကိုရခဲ့မယ်ဆိုရင်ဒီမှာပဲပစ္စည်းသင်္ချာဘယ်လောက်ရတယ်ဆိုတာကိုတူရာကိုစုတဲ့နည်းလေးရှိတယ်အဲ့ဒါလေးကိုဒီမှာလေ့လာလို့ရပြီအဲ့တော့ဒီမှာပဋ္ဌာန်းသင်္ချာတွေကလည်းသင်္ချာတစ်ချက်ထွက်သောပစ္စည်းတရားနောက်ကသင်္ချာ3ချက်ထွက်သောပစ္စည်းတရားသင်္ချာ5ချက်ထွက်သောပစ္စည်းတရားသင်္ချာ9ချက်ထွက်သောပစ္စည်းတရားဒီလောက်ဆိုရင်လည်းနည်းနည်းအထာပေါက်တော့ပြီအဲ့တော့သင်္ချာအရေထွက်တွေကဘာတွေပဲထွက်လဲမကဏ္ဍနေပဲထွက်တယ်နော်အဲ့မှာသင်္ချာဧကံသင်္ချာတိနိသင်္ချာပြင်စသင်္ချာတတ္တသင်္ချာနဝသင်္ချာဓာတဘယ်တစ်ခုပဲထွက်လဲအဓိပတိပဲထွက်တယ်အဲ့ဒါဆိုအဓိပတိလေးမှတ်လိုက်နော်တူတာကိုကျွန်တော်တို့ကျေးဇူးများတဲ့ဆရာကြီးတယောက်ရှိပါတယ်သူရှိကနီးနာနေတဲ့တော့ရပါဆရာကြီးဦးချမ်းသာကျွန်တော်ကိုပေးသွားတဲ့နီးတနည်းကိုကျွန်တော်အကြိုက်ဆုံးပဲတူတာကိုသိပြီးထူတာကိုမှတ်လိုက်ရအဲ့ဒါတော်တော်တက်တာလို့ဆရာကြီးကပြောဘူးတယ်နော်အဲ့တော့ဒီမှာတူတာကိုသိကျန်တာတွေကဘာတွေလဲမကဏ္ဍနေပဲထူတာကိုမှတ်ဆိုလို့ရှိရင်ထူတာဘယ်အောင်မှတ်ကမလဲအဓိပတိယဓာတလေအဲ့တော့သင်္ချာ10ချက်စုံကဏ္ဍထွက်တာအဓိပတိပဲထွက်တယ်အဲ့တော့ကျန်တာမကဏ္ဍနေပဲ1 3 5 9စနစ်ထွက်ကမဲ့နေရာမှာ30ထွက်ကမဲ့နေရာမှာ17ပဲထွက်ပြီးတော့73ထွက်မယ်နော်အဲ့တော့ခုနဟေတုယတတ္တအာရမဏိနဝအဓိပတိယဓာတလေးတွေရှောက်ထည့်လိုက်ကြည့်အဲ့မှာအဲ့ဇေယျနဲ့ကွက်တိပဲနော်အဲ့နောက်နေ့မှနည်းနည်းကိုမကိုအစွမ်းပြကြည့်လိုက်ရနော်ဒါတော်တော်အစင်းမြင့်တဲ့နီးဆိုပြီးတော့သိလာလိမ့်မယ်ကိုကိုထင်ကြည့်လို့ရပါနော်အဲ့တော့သင်္ချာဧကံထွက်တဲ့ပစ္စည်းတွေကဝိပါကပစ္စည်းပါသင်္ချာပြင်စထွက်တဲ့ပစ္စည်းကဝိပယုတ်တပဲထွက်တယ်ခုနဟေတုယတတ္တအာရမဏိနဝရှောက်ဆိုကြည့်လိုက်သင်္ချာပြင်စဆိုလို့ဝိပယုတ်တပဲတွေ့မယ်သင်္ချာဓာတဆိုလို့အဓိပတိပဲတွေ့မယ်နော်နောက်တစ်ခါသင်္ချာတိနိသင်္ချာတိနိကတော့သင်္ချာတိနိထွက်တဲ့သင်္ချာနဝထွက်တဲ့ပစ္စည်းကတော့အာရမဏသဟဇာတဥပနိတယခု
ခုနကျွန်တော်ပြောတဲ့ဒါလေးကိုစောင့်ထားပါပညာဝါဒသင်္ချာအတွက်လည်းအရေးကြီးပါဆိုတဲ့စောင့်ဖို့လေးကိုသာစောင့်ထားလိုက်ဒီဟာမမှတ်ကြဘူးဒီလိုတချို့နေရာတွေမှာစာမဖတ်ပဲနဲ့ပြီးရမယ့်ကိစ္စစာမဖတ်ပဲနဲ့ပြီးပါဒါဆရာတော်ကြီးတွေညွှန်ကြားချက်လို့ပဲပြောလိုက်ကျွန်တော်အပို့ပြောတာမဟုတ်ဘူးเนาะအကုန်လုံးရှောက်ဖတ်နေပြီးတော့မှဘိုင်ဟတ်တွန်းလိုက်ရတော့ကျွန်တော်လည်းသိမလို့တတ်ဘူးเนาะအဲ့တော့သင်္ချာတေရတာထွက်တဲ့ပစ္စည်းရပါလေနေတရားအဋ္ဌိအဝိကတအဲ့တော့သင်္ချာကဏနာနီးရလဲကျွန်တော်တို့ရပါပြီအခုကကျွန်တော်တို့ကတင်ပြမှာဒီကုသလတိတ်နဲ့ပဲပတ်သက်ပါတယ်ကုသလတိတ်မှာပါတိတ်က22တိတ်ဒုတ်တရားရှိတဲ့တဲမှာကုသလတိတ်မှာပဲဟောပါမယ်အဲ့မှာဘာကိုထည့်ပြောရတာလဲဆိုရင်ကုသလတိတ်မှာပညာဧကံအောင်ပြုတဲ့တရားများကိုမဟောပါဘူးအဲ့ဒါလေးကျွန်တော်တင်ပြခြင်းတို့ဒီအထိဆွဲယူလာရတာเนาะဒီမှာတရားတွေတွက်တဲ့ခါကျတော့ပညာဧကံအောင်ပြုတဲ့တရားတွေဆွဲပါလာမှာကြောက်လို့အဲ့ဒါလေးကိုပြောသွားတာပါနောက်ကပစ္စည်းပစ္စယုပ္ပံပစ္စယတတ္တိဒီမှာခိပ္ပတ္တိတို့ဘာလို့ညာလို့နဲ့ပတ်သက်ပြီးတော့တိုက်ရိုက်ကြမှာပဲကျွန်တော်တို့ဆွေးနွေးပြပါတော့မယ်ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အာရမဏသဟဇာတမျိုးလေးကိုသွားပါမယ်အာရမဏမျိုးကကျွန်တော်ကနည်းနည်းရွှင်နေတင်ပြဆွေးနွေးခြင်းတယ်ကျွန်တော်တို့ဒါစုပေါင်းညီညာလေ့လာနေကြတာပါပဲเนาะအာရမဏမျိုးကကျွန်တော်ပုံမလင်းလင်းပြောရရင်နည်းနည်းခက်ပါတယ်အာရမဏမျိုးတင်လိုက်တာနဲ့တင်တန်းသားနဲ့ဓမ္မမိတ်ဆွေများလည်းညော့သွားနိုင်တယ်သဟဇာတမျိုးတင်လို့ပျော်ပျော်ပါပါလေးပါလာနိုင်လို့ရှိရင်အာရမဏမျိုးဆက်တက်သွားမှာပေါ့နော်ဘုရင်ဆက်လန့်သွားမှာကြောင့်လို့သဟဇာတမျိုးနဲ့ကျွန်တော်တင်ပြပြစီတချို့ဆရာတော်ဥတေဇနီယာတို့ဘာလို့လဲသဟဇာတမျိုးနဲ့တင်ပြတာရှိပါတယ်မနှစ်ကလည်းကျွန်တော်မန္တလေးနဲ့ပသိမ်မှာသဟဇာတမျိုးနဲ့ကျွန်တော်စပေးခဲ့တယ်အဲ့ဒါပို့ဆင်းပြေတယ်နော်သဟဒီစာရွက်လေးတွေဝေပေးပါနော်သဟဇာတမျိုးကစာမျက်နှာ85မှာရှိပါမယ်စာမျက်နှာ85နေပြီးတော့206တိရှိပါတယ်စာမျက်နှာ85နေ206တိကိုဒီသဟဇာတမျိုးအချုပ်လေးတစ်ခုပဲကင်ထားလိုက်နော်အဲ့ဒါဆိုအကုန်လုံးပြည့်လည်သွားမယ်ပါဠိခေါ်တာရောဘာရောညာရောအကုန်လုံးပြည့်လည်သွားမယ်နော်အဲ့တော့စာရွက်လေးကအတူကောက်ရေးထားပြီးတဲ့စာရွက်ထဲမှာဒီစာအုပ်ထဲမှာပါပြီးသားတွေပါပြီပဲနော်သဟဇာတဆိုတော့အတူတကွဖြစ်ခြင်းသဘောတရားသည်သဟဇာတမြည်၏သဟဆိုတာအတူတကွဇာတဆိုတာဖြစ်၏အဲ့ဒါဆိုရင်သဟဇာတဆိုတာနဲ့ကျွန်တော်တို့က automatic ဘာသာပြန်ပြီးသားသဟအတူတကွဇာတဖြစ်၏အဲ့တော့သဟဇာတတတိစီမီသည်တောင်းလောင်သည်နဲ့တပြိုင်နဲ့အလင်းအယောင်အရှိန်အပူဓာတ်တို့ကိုအတူတကွဖြစ်ပေါ်လာအောင်အန္တတန်းတိုင်းပြင်မယ်နော်ယေရှုပြုတဲ့ကဲ့သို့မိမိဒီဟုသောပစ္စည်းဖြစ်ပေါ်သည်နဲ့တပြိုင်နဲ့အကျိုးပစ္စုပန်တရားတို့ကိုဖြစ်ပေါ်လာအောင်ယေရှုပြုခြင်းသဘောတရားသည်သဟဇာတမြည်၏နောက်အန္တလိုင်းတားမယ်နောက်မိမိဖြစ်ပေါ်စေပင်လျင်ဆိုတာလေးကိုအန္တလိုင်းတားပေးပါဒီမှာအရာကောက်ကျမ်းနဲ့ရေးတဲ့အခါကျရင်တချို့ဆရာတော်တွေကဘုံနေတော်အာယုံပြုတ်ပြီးရေးကြတယ်တချို့ဆရာတော်တွေကကာလတွေဦးစားပေးပြီးရေးကြတယ်เนาะဒီမှာကျွန်တော်ကာလလေးပေါ်ခြင်းတဲ့ကြောင့်မိမိဖြစ်ပေါ်စေပင်လျင်ကိုအန္တလိုင်းတားခဲ့ပါပစ္စုပန်တရားတို့ကိုမိမိနဲ့တကွာတပေါင်းနဲ့ပြိုင်တူမိမိနဲ့တကွာတပေါင်းနဲ့ပြိုင်တူအဲ့လေးလည်းရေးကြည့်ပါတယ်ဖြစ်စေသည်အဖြစ်ကျေစုပြုတတ်သောတရားဖြစ်ပါတယ်နော်သဟဇာတ15ပစ္စည်းသဟဇာတပစ္စည်းမှာဒီမှာအလွယ်တကူမှတ်မိအောင်ပဲရေးပါသေးတယ်သဟဇာတ15ပစ္စည်းကဘာလဲသဟငယ်ဆိုလို့ရှိရင်ခေဒီကံဟာအိမ်ဇာမက်သဟလက်ဆိုလို့ရှိရင်ညာဝီတံဝိတ်သဟကြီးဆိုလို့ရှိရင်သဟနိအဝိကဲအဲ့ဒါဆိုရင်သဟဇာတ15ပစ္စည်းကကျွန်တော်ရသွားပြီကျန်တဲ့ပစ္စည်းတွေခဏသိမ်းထားလိုက်ပါအောင်သဟဇာတအငယ်9ပစ္စည်းအမအဲ့ခုတရားကိုသာရကြ၍ဆိုတာလေးအန္တလိုင်းတာမယ်နော်တရားကိုသာရကြ၍တရားနေခြင်းနောက်ကကျင်းချင်းကြောင့်သဟဇာတအငယ်ဥဒ္ဒကသဟဇာတမြည်ဤဥဒ္ဒကတကလေးကိုအန္တလိုင်းတာမယ်နောက်ကသူပစ္စည်းရပါလေခေဒီကံဟာအိမ်စာမဲ့သဟလက်ကြတော့ညာဝိတံဝိတ်တိညမညစတော့သဟလက်လေးပစ္စည်းတို့မှာအချို့နံကုန်ရတော့လဲရုပ်မရကြဘူးတဲ့နော်အငယ်ကိုထောက်လို့ရှိရင်အငယ်ဆိုတာခုနပါလေဟေဒီကံဟာအိမ်စာမဲ့သူတို့နဲ့နှိုင်းစာမဆိုရင်တော့တရားအရာပို့ရတယ်အကြီးနဲ့နှိုင်းစာမဆိုရင်အကြီးတော့တရားမရဘူးအဲ့တော့သူ့ကိုမစ္စည်းမာသဟဇာတာဆိုပြီးနာမည်ပေးတယ်နော်နောက်ကသဟကြီးလေးကတော့အလုံးသိတဲ့အတိုင်းပါပဲသဟဇာတာမျိုးမှာခေါင်းဆောင်ကြီး၄ပါးကပါလေသဟနီအဝိသူအများဆုံးလုပ်ပါမယ်သဟနိအဝိတိသဟကြီးလေးပစ္စည်းတို့သည်သဟဇာတမျိုးတွင်တရားအရာများဆုံးအကျယ်ဆုံးခေါင်းဆောင်ပစ္စည်းများအန္တလိုင်းတာမယ်နော်ခေါင်းဆောင်ပစ္စည်းများဖြစ်သောကြောင့်သဟဇာတအကြီးမဟာသဟဇာတမြည်နော်ခုနကျွန်တော်တို့ကသဟဇာတငယ်
ခေတိကံဟာအိမ်စာမဲ့သဟဇာတအလက်ညာဝီတံဝိသဟဇာတအကြီးဒါသဟာနိအဝီ15ပစ္စည်းတော့ပြည့်ပါတယ်သို့တော်ညာလဲတင်ချောဒီဟောတဲ့အခါကြလို့ရှိရင်အဲ15ပစ္စည်းကိုအစဉ်တိုင်းဟောလို့အစင်မပြေဘူးတိတော့တိနေတယ်နော်ကျွန်တော်မနေ့ကတော့အဲ့ဒါတွေဦးစားပေးမပြောပါဘူးအခုဒါလေးကတော့တင်ချဖြေတဲ့အခါကျရင်အစဉ်ပြေအောင်လို့အောက်ပဆုံးမှာရေးထားပါတယ်ခေတိတဟံအင်နိကံဝိဟာအိမ်ဇံမတ္တံဝိခအဝိမတ္တ15တံခေတိတဟံအဲတဟံလေးမှာဖြတ်ထားပါတယ်နောက်ကတဟံဘာကြောင့်ဖြစ်လဲဆိုရင်တဟံပြီးလို့ရှိရင်တဟဇာတပြီးအညမညဇက်တိုက်လာမှာဖြစ်တဲ့ကြောင့်မို့ဖြတ်ထားတာအဲ့တဟံမှာဆုံးပြီးလို့ရှိရင်ဘယ်ဟာနဲ့ပြန်စမယ်အညမညနဲ့ပြန်စမယ်နော်အင်နိကံကံပြီးလို့ရှိရင်ကမ္မပစ္စည်းတွေဝိပါကဇက်တိုက်လာမှာဖြစ်တဲ့ကြောင့်မို့လို့ကံမှာဖြတ်ထားမယ်ဒါဆရာတော်ကြီးရဲ့တရားအစိမ်နဲ့လည်းသက်ဆိုင်တာပေါ့လေနော်ကံပြီးလို့ရှိရင်ဝိခအိမ်ဇံဇံပြီးရင်ပါလာမယ်မက်လာမယ်နော်နောက်ကမတ္တံဝိအဝိမတ္တ15တံအဲ့ဒါလေးကိုသိထားတယ်ဆိုလို့ရှိရင်ကျွန်တော်ကသဟဇာတ15ပစ္စည်းယာဤအဲ့မှာဘယ်ပစ္စည်းမရဘူးဆိုတာလေးကိုဖြတ်ချလိုက်တဲ့ဆိုရင်ရတဲ့ပစ္စည်းကိုတောက်လျှောက်ရေးချသွားလိုက်ရုံပဲခုနကဟေတိကံဟာအိမ်စာမက်ညာဝိတံဝိသဟာနိအဝိ15ပစ္စည်းတော့ပြည့်တယ်တို့တော့ညာလဲသူ့ကိုအစဉ်တိုင်းရေးရတဲ့အခါရှိတယ်အစဉ်တိုင်းပြောရတဲ့အခါကြီးရတယ်ထောက်နေတယ်ထောက်နေတဲ့အခါကျတော့ကျွန်တော်တို့ကဒီဟေတိတံဟာအင်နိကံဝိကတစ်ချက်လောက်ပူဇော်အောင်နော်ဟေတိတံဟာအင်နိကံဝိကအိသံမတ္တံဝိအဝိမတ္တ15တံအဲ့ဒါလေးကိုအဓိကထားပြီးတော့မှတ်ပေးမယ်ဒါက3ကြောင်းပဲရှိသေးတယ်နော်ခုနပထမ2ကြောင်းကပါလဲ15တခါ8ဝါအာနဲ့9ဖြာနံအဲ့မှာ2ကြောင်းအခုဒီမှာ1ကြောင်းဟေတိတံဟာအင်နိကံဝိကအိသံမတ္တံဝိအဝိမတ္တ15တံဒါ15တံမှာဒီနေ့ကတော့ကျွန်တော်ဟေတုပစ္စည်းကိုပြီးအောင်ပြောမှာပါလောဘလို့တော့မတင်နဲ့ပေါ့နော်ဒီမှာလည်းပဲဟိုဆရာတော်ကြီးတွေပူဇော်တဲ့နိနာနေတရားအတိုင်းပဲတူတာကိုသိပြီးထူတာကိုမှတ်တနည်းနဲ့မှတ်မယ်ဆိုလို့ရှိရင်ပြီးပါတယ်နော်အဲ့တော့ဒီစာမျက်နှာ86စာမျက်နှာ86မှာသဟဇာတအငယ်9မျိုးတင်ပြထားပါတယ်စာမျက်နှာ89မှာသဟဇာတအကြီးရဲ့အလက်ကတင်ပြထားပါတယ်ဘာဖြစ်လို့နောက်ပြီးတော့ကျွန်တော်ခုနကတရွတ်တဲ့ထုတ်ထားတဲ့စာရွက်မှာလည်းဒီဟာလေးတွေနဲ့ဘာကြောင့်ရှင်းရှင်းပြီးတင်ပြရတာလဲဆိုရင်သိရင်တပြိုင်နက်သိအဲ့ဒါအကုန်လုံးတက်ပြီးပါဒီနေရာတပေါက်တိလိုက်ကိုနေရာတပေါက်တိလိုက်ဆိုရင်နှိုင်းရှင်ရလဲခက်နေတယ်နော်အခုဒီနေရာတွဲတဲ့ကြည့်ချင်းအဖြစ်ဘာတွေအထောက်အကူပြုမလဲကျွန်တော်တို့9မိနစ်လောက်ဆက်ပြီးတော့လေ့လာကြည့်ရအောင်နော်ပြီးတော့မှခေတုကိုဇက်တိုက်သွားပါမယ်အဲစာမျက်နှာဟိုအငယ်နဲ့သဟဇာတလက်နဲ့အကြီးကိုကတော့ငယ်ပြီးမှပဲကျွန်တော်လေ့လာပါမယ်အခုတော့သဟဇာတအငယ်9မျိုးကဲတူတာကိုတိထူတာကိုမှတ်မယ်ဆရာတော်ကြီးတွေညွှန်ပြတဲ့အတိုင်းတူတာကိုတိဆိုလို့ရှိရင်အဲ့အငယ်9မျိုးလုံးမှာတင်ချာအရေးအတွက်ဘယ်လောက်ရှိတယ်9ခုနော်အဲ့တော့ဒီဒီသဟဇာတအငယ်9မျိုးလုံးကိုတင်ချာအရေးအတွက်မှတ်ကြလို့သေးလားမလို့တော့ဘူးအဲ့9ခုကဘာလဲဆိုလို့ရှိရင်ကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်ကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်ကုသိုလ်ကြောင့်ဗျာကတာဖြစ်တယ်ကုသိုလ်ကြောင့်ကုဗျာဖြစ်တယ်အဲ့ဒါဆိုလို့ရှိရင်တင်ချာကုသိုလ်ကြောင့်ကုဗျာဖြစ်တဲ့ဆိုရင်တင်ချာ3ချက်ကုသလပဒအတွက်3ချက်နောက်တစ်ခါအကုသလပဒအတွက်3ချက်နောက်ကဗျာဆိုပြီး1ချက်ကဲအဲ့ဒါဆိုရင်ဒီ9ပစ္စည်းလုံးရဲ့တင်ချာလဲကျွန်တော်တို့ရသွားပြီနော်အဲ့တော့9ပစ္စည်းလုံးရဲ့တင်ချာလေးကိုအတူကောက်လေးပဲပြောပါမယ်ကုဗျာဗျာအကုဗျာဗျာကဲ9ပစ္စည်းလုံးရဲ့တင်ချာ9ချက်တစ်ချိန်နဲ့ကွက်ကနေရပါပြီနော်ကဲရပါပြီဆိုတဲ့အခါကျရင်ကျန်တဲ့မှတ်လို့လိုရလေးတွေရှောက်မှတ်ကြည့်အောင်မယ်နော်အဲ့တော့ဘယ်ဟာပို့လွယ်မလဲအရှိက1 2 3 4 5 6ခုပို့လွယ်တာပေါ့နော်နော်ကဲအဲ့တော့မှတ်လို့လွယ်တာဆိုလို့ဒီဘက်ကပစ္စည်းတရားလေးတွေလည်းမှတ်ခဲ့ပါအောင်ဟိုဘက်ကတော့9ပစ္စည်းကတော့ဘယ်9ပစ္စည်းတင်ချာ9ချက်ကတော့ဘယ်လိုလက်ဒါပဲလာမှာပေါ့နော်ဒီဘက်ကဟိုပစ္စည်းတရားလေးတွေမှတ်တဲ့ခါကြလို့ရှိရင် K2နာတော့ဟေတုအဓိပတိဟေတိကံဟာအိမ်စာမှတ်တိုင်းပြောသွားလိုက်တယ်တို့တော်ညာလည်းဒီမှာဘယ်လိုမှတ်ကမလဲဆိုလို့ရှိရင်ဟေတုပြီးရင်ပါလာတယ်အဓိကအဓိပတိလို့ပြောလိုက်တာနဲ့အာရမဏအဓိပတိကလည်းငါလည်းပတ်သက်တယ်လို့ပြောလာမှာပေါ့အဲ့တော့ဒီမှာဘယ်လိုပြောမလဲသဟဇာတာအဓိပတိနောက်တစ်ခါကမ္မ4မျိုးလောက်ရှိတယ်ဒီပညာဝါဒမှာတော့3မျိုးဟောမယ်ပေါ့နော်ဒီမှာဘယ်ကမ္မကိုဟောမလဲသဟဇာတာကမ္မက
ကဲနောက်တစ်ခါနာငါယုတ်ခါရှိတဲ့တဲမှာအာဟာရက2မျိုးရှိပါတယ်နာအာဟာရယုတ်အာဟာရဒီမှာဘယ်လိုပြောမလဲနာအာဟာရနော်အိန္ဒြိယကအိန္ဒြေ22ပါးလုံးကိုဒီမှာသဟဇာတိန်တရိယဆိုပြီးတော့နာအိန္ဒြေတရကို10ပါးကိုခေါ်သွားပါမယ်အဲ့တော့ဒီမှာဘယ်လိုခေါ်မလဲသဟဇာတိန်တရိယကျန်တဲ့ရုပ်အိန္ဒြေတွေပါညာတွေကတခြားနေရာမှာဟောမှာပေါ့နော်ဒီမှာဘယ်လိုခေါ်မလဲဆိုရင်သဟဇာတာတိန်တရိယနောက်ကဇာနာနဲ့မဲကတော့မျိုးခွဲမရှိပါဘူးခုနကကျွန်တော်စာမျက်နှာ9လောက်မှာတင်ပြခဲ့တဲ့မျိုးခွဲမရှိတဲ့14ပစ္စည်းမျိုးခွဲရှိတဲ့10ပစ္စည်းအဲ့ဒါကိုသိထားမှဆိုရင်ဒီမှာဘောင်ဝင်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကအကုန်လုံးကတစ်ချိန်တည်းမှာတစ်ပြိုင်တည်းအကုန်လုံးမသိနိုင်ဘူးတဖြည်းဖြည်းနဲ့သိသွားမှာပေါ့နော်ကဲအဲ့တော့သဟဇာတာ9မျိုးမှာဟေတုကမျိုးခွဲရှိလားမရှိဘူးဆိုတော့ဟေတုနောက်ကအဓိပတိယမျိုးခွဲရှိတယ်ဆိုတော့ဒီမှာဘာကောက်မလဲသဟဇာတာတိပတိကမ္မသည်သဟဇာတာကမ္မအာဟာရသည်နာအာဟာရအိန္ဒြိယသည်သဟဇာတိန္ဒြိယဇာနာသည်ဇာနာမေကကဲအဲ့ဒါဆိုလို့ရှိရင်ခုနှစ်ပစ္စည်းလေးလည်းနာမည်တဲ့သွားပြီသင်္ချာခုနှစ်ချက်လည်းသိသွားပြီနော်ကဲကော်ဖီလေးမသုံးဆောင်ခင်2မျိုးလောက်လေးသိချင်သေးတယ်ပစ္စည်းပစ္စုပန်လေးပါသိလိုက်မှဆိုရင်ပိုကောင်းတာပေါ့နော်အဲ့တော့ပစ္စည်းပစ္စုပန်လေးလည်းတူတာကိုသိပြီးထူတာလေးပဲမှတ်မယ်နဲ့တိတ်ပင်မခံဘူးနော်တက်တာလေးပဲပြောပါလေးပဲပြောကြမယ်နော်အဲ့တော့ဒီမှာပစ္စုပန်ဓမ္မလွယ်တာလေးကိုမှတ်လိုက်ပါဦးမယ်ပစ္စုပန်ဓမ္မလွယ်တာလေးကိုမှတ်မှဆိုရင်သဟဇာတကမ္မမှာပါတဲ့တမြုဒ္ဒခန္ဓာစိတ်တစားယုပရိတန်တေကမ္မစားယုလေးကိုဝိုင်းထားလိုက်နော်အဲ့တော့တမြုဒ္ဒခန္ဓာစိတ်တစားယုပရိတန်တေကမ္မစားယုအဲ့ဒါလေးရလို့ရှိရင်ကျွန်တော်တို့ကနည်းနည်းလေးပြုပြင်ပြီးသုံးလိုက်လို့ရှိရင်ဒီခုနှစ်ပစ္စည်းအလွယ်လေးမှတ်လို့ရမယ်နော်ဘယ်လိုမှတ်မလဲတမြုဒ္ဒခန္ဓာစာယုပရိတန်တေကမ္မစားယုပူဇော်ပါအောင်တမြုဒ္ဒခန္ဓာစိတ်တစားယုပရိတန်တေကမ္မစားယုဒါကိုယ်ပိုင်ဖြစ်သွားပြီနော်ကဲအဲ့တော့ဟေတုပစ္စည်းကြလို့ရှိရင်သူ့ရဲ့ပစ္စုပန်တမ္မတန်ကဘာဖြစ်မလဲဟေတုသည်တာဟိနဲ့ပဲဆိုင်တယ်အာဟိနဲ့မဆိုင်အဲ့တော့တံပြုတ်တခန္ဓာဆိုတာကတော့စိတ်ရှိတယ်စေတသိက်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကနမခန္ဓာ၄ပါးထွက်တယ်ဒီမှာတော့ဒီလောက်ကြီးပြောကြမလို့တော့ဘူးနော်စိတ်ရှိတယ်စေတသိက်ရှိတယ်ဆိုလို့ရှိရင်ဝေဒနာတိဝေဒနာခန္ဓာတညခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာဆိုရင်နမခန္ဓာ၄ပါးရှိမယ်အဲ့ဒါကိုတံပြုတ်တခန္ဓာလို့ခေါ်တယ်တံပြုတ်တခန္ဓာမှာရုပ်လုံးဝမရှိစေရဘူးနော်ရုပ်တရားဒီတံပြုတ်တရားမဟုတ်ဘူးဝေပြုတ်တရားရုပ်နဲ့နာရှိတော့မှဝေပြုတ်ရုပ်ချင်းနဲ့ဝေပြုတ်မဟုတ်ဘူးနော်အဲ့ဒါလေးလည်းမှတ်ထားမယ်အဲ့တော့တံပြုတ်တခန္ဓာဒီဘာနဲ့ပဲဆိုင်တယ်နာနဲ့ပဲဆိုင်တယ်ကဲအဲ့တော့ဟေတုမှာကနာအနေနဲ့ဘာတွေရှိနေလဲဆိုလို့ရှိရင်တာဟိတ်81နဲ့ပတ်သက်တာတွေပဲရှိနေမယ်နောက်တော့အာဟိတ်နဲ့ဘာမှမပတ်သက်ဘူးနော်အာဟိတ်ဆိုတွေကဟိတ်မရှိတဲ့ကြောင့်မလို့အာဟိတ်လို့ပြောရတယ်အဲ့တော့ဟေတုရဲ့ပစ္စည်းတရားကလည်းဟိတ်6ပါးပဲရှိတယ်နော်81တောင်မပါဘူးဒါမဲ့ကျွန်တော်ပစ္စုပန်ဓမ္မလေးကိုပဲရွေးမှတ်လိုက်ပါဦးမယ်ရွေးမှတ်လိုက်တဲ့အခါကျတော့ခုနကဓမ္မမိတ်ဆွေများအပိုင်ဖြစ်သွားပါပြီတံမြုဒ္ဒခန္ဓာစိတ်တစားယုပရိတန်တေကမ္မစားယုဟေတုသည်အာဟိတ်မပါဘူးတာဟိတ်ကြီးပဲပါလို့ကျွန်တော်ကကျင်ညာခြင်းနဲ့ဆိုရင်သူ့ဘယ်လိုပြင်ဆိုမလဲတံမြုဒ္ဒခန္ဓာတာဟိတ်စိတ်တစားယုတာဟိတ်ပရိတန်တေကမ္မစားယုလေးပဲဆိုလိုက်တာနဲ့ကျွန်တော်ကပြီးသွားပြီနော်အထွေတုမမှတ်ကတော့ဘူးနော်အဲ့တော့ခေတုရဲ့ပစ္စုပန်ဓမ္မသည်တံမြုဒ္ဒခန္ဓာတာဟိတ်စိတ်တစားယုတာဟိတ်ပရိတန်တေကမ္မစားယုကဲအဲ့ဒါဆိုရင် original နှစ်ပစ္စည်းရပါပြီနော်ကဲအဓိပတိပစ္စည်းကိုတက်မယ်အဓိပတိပစ္စည်းသည်အဓိပတိသည်အဓိကဇောပေါ်မှာပဲမူတည်တယ်ဇောကလည်းရိုးရိုးဇောမရဘူးတာတိပတိဇောပဲရမယ်တာတိပတိဇောဆိုတာအလွယ်မှတ်မဆိုရင်အားကောင်းတဲ့ဇောပဲရမယ်ကဲမောတွေးတို့ဟတိတုတ်ပတ်တို့ဟာအားကောင်းလားမောတွေးဆိုတာသူကဧကဟိတ်ပဲရှိတယ်နော်မောတွေးမှာလောဘနဲ့အကုသိုလ်နဲ့ပဲဆိုင်တယ်ဒါပေမဲ့မောတွေးမှာလောဘမရှိဘူးဒေါသမရှိဘူးမောဟပဲရှိတဲ့ကြောင့်မို့သူဒီဧကဟိတ်ဆိုတော့အားနေပြီနော်နောက်ကဟတိတုတ်ပတ်ကလည်းအာဟိတ်ဆိုတော့သူ့ကိုကျွန်တော်ကမခေါ်တော့ဘူးပေါ့မခေါ်တဲ့အခါကျတော့ဇော55ချက်မှာဘယ်နှခုကြံမလဲ52ချက်ကြံမယ်အဲ့52ချက်ဒီတေချာဘောက်ကတော့ဟိုဟာနင်းနေပဲရှိတယ်တားခိတ်ထဲမှာပဲရှိတယ်နော်ဒါပေမဲ့သူ့ကိုကျွန်တော်တို့ကအထူးညွှန်ကိန်းနေနဲ့ဘာပြောမလဲဆိုတဲ့အခါကျတော့ဟိုဟာတာတိပတိဇောလို့ပြောမယ်နော်အဲ့တော့ကျွန်တော်တို့ခုနချိတ်ကမှာဘယ်ရန်နဲ့ပြန်ချိတ်ကမလဲနံပါတ်3မှာဘာကောက်ထားလဲတံမြုဒ္ဒခန္ဓာစိတ်တစားယုပရိတန်တေကမ္မစားယုကိုဒီဘက်ကတာတိပတိဇောနဲ့ပြန်ချိတ်ပေးလိုက်မယ်နော်နောက်တစ်ချက်စီးမြင်ရှိပါသေးတယ်ဒါလေးအပိုင်ယူပါနော်အပိုင်ပေးလိုက်မှာနော်ဒီပူအာတေဤသုံးတွေတန်တေမရှိမှတ်ဒီပူအာတေ
တီသုံးတွေတန်တေမရှိမှအဓိပတိပစ္စည်းပုရိဇာတာပစ္စည်းအာသေဝနာပစ္စည်းမှာပရိတန်တေမရှိဘူးနော်ခုနအဲ့နှစ်ချက်ကီးလေးနှစ်ချက်ရလိုက်တာနဲ့ကျွန်တော်တို့ကခုအဓိပတိသာသာအဓိပတိရဲ့ပစ္စုပ္ပန္နဓမ္မအဖြစ်မှန်ထွက်သွားပြီနော်အဲ့တော့ခုနအားလုံးနဲ့သက်ဆိုင်တဲ့အရာကောက်လေးရပါလေတံမြုတ်တခန္ဓာစိတ်တစားယုံပရိတန်တေကမ္မဇာယုံအဲ့တော့တံမြုတ်တခန္ဓာကတော့စိတ်ရှိတယ်စေတသိက်ရှိတယ်ဆိုရင်သူ့ရဲ့အခေါ်ကတော့တံမြုတ်တခန္ဓာပဲအဲ့တော့စိတ်တစားယုံကိုဘလို့ပြင်ဟောမလဲခုနတာတိပတိဆို52ချက်တည်းပဲရှိတယ်ဆိုလို့ရှိရင်တာတိပတိစိတ်တစားယုံကဲသူ့ကိုတာတိပတိစိတ်တစားယုံလို့ဆိုပြီးတော့အထူးကိန်းလေးနဲ့ပြောနေရပြီနော်နဲ့ဘာဖြစ်လို့လဲအဓိပတိဒီတာခိနဲ့ပဲဆိုင်တယ်နံပါတ်1နောက်နံပါတ်2ကဇော55ချက်ထဲမှာပဲဝင်ရမယ်နံပါတ်3ကဇောတိုင်းနဲ့အဓိပတိမဖြစ်ဘူးမောမှုတွေနဲ့ဟတိတုပ္ပကိုဖယ်ပြီးတော့မှတာတိပတိဇောနဲ့ပဲဆိုင်တယ်အဲ့တော့စိတ်52ပါးနဲ့ပဲဆိုင်တယ်အဲ့စိတ်52ပါးပဲနဲ့ပဲဆိုင်တဲ့အဓိပတိကိုကျွန်တော်ကတာတိပတိလို့ခေါ်လိုက်မယ်တာတိပတိဖြစ်တဲ့အတွက်ကြောင့်မလို့တာတိပတိစိတ်တစားယုံလို့ပြောတယ်ကဲအဲ့ဒီကကျတော့ပဋိသန္ဓေကမ္မဇာကြတော့လဲဆရာတော်ကြီးတွေပါကျွန်တော်ကတာတိပတိပဋိသန္ဓေကမ္မဇာယုတ်လို့ပြောမလားမရတော့ဘူးဒီပုအာတေဤသုံးတွေတန်တေမရှိမှဆိုလို့ရှိရင်ဆရာတော်ကြီးတွေလည်းတမပြောပြတယ်နော်တာတိပတိပဋိသန္ဓေကမ္မဇာယုတ်ဆိုသူတို့မှာဟာအစ်စ်တွေပါလားဟောနော်အဲ့တော့အဓိပတိမှာဘာဖြစ်လို့ပဋိသန္ဓေကိုထည့်မပြောရတာလဲအဓိပတိဒီပဋိသန္ဓေကိစ္စမရပါဘူးမရတဲ့အတွက်ကြောင့်မလို့စိတ်နဲ့တံပြုတ်တခန္ဓာစိတ်တစားယုတ်ဆိုရင်အဓိပတိမှာဘယ်လိုပြင်ပေးလိုက်မလဲတာအဓိပတိစိတ်တစားယုတ်ပဋိသန္ဓေကမ္မဇာယုတ်ဘယ်လိုပြင်ပေးမလဲဘယ်လိုမှမပြင်တော့ဘူးဒါဆိုရင်သဟဇာတာအဓိပတိပြီးသွားပါပြီအဲ့ဒါပြီးလို့ရှိရင်သဟဇာတာကမ္မသဟဇာတာကမ္မတော့ခုနဝိုင်းထားပါတယ်ဘလို့ပူဇော်မလဲတံပြုတ်တခန္ဓာစိတ်တစားယုတ်ပဋိသန္ဓေကမ္မဇာယုတ်နောက်ကနာဟာရသဟဇာတိန်တရိယဇာနာတွေကလည်းအတူတူပါပဲအဲ့တော့ဘလို့ပူဇော်မလဲတံမြုတ်တခန္ဓာစိတ်တစားယုံပရိတန်တေကမ္မဇာယုံအခုကျွန်တော်မက်ကကိုဆက်သွားပါမယ်မက်ကဒီခေတုနဲ့မျိုးတူတယ်နောက်ကမက်ကဒီတာဟိဖြစ်မှသာလေမက်ကရတယ်နော်အဲ့မက်ကဒီခေတုအကောက်တိုင်းလိုက်ကောက်ပါတယ်အဲ့ကကြတော့သူ့ကိုတာဟိဖြစ်မှရမယ်ဆိုတဲ့အခါကျတော့တံမြုတ်တခန္ဓာပြောင်းဆိုစရာမလိုဘူးနောက်ကစိတ်တစားယုံကိုဘယ်လိုပြောင်းဆိုမလဲတာဟိစိတ်တစားယုံပဋိသန္ဓေကမ္မဇာယုံကိုတာဟိပဋိသန္ဓေကမ္မဇာယုံဆိုပြီးတောင်းဆိုလိုက်မယ်အဲ့တော့ပစ္စုပ္ပန္နဓမ္မဒီအားလုံးတူနေတာကဘာလဲအဓိပတိကချွင်းချက်ကိုမပြောနဲ့အောင်နော်အားလုံးတူနေတာကတံပြုတ်တခန္ဓာစိတ်တစားယုံပဋိသန္ဓေကမ္မဇာယုံကဲခြုံပြီးတော့ပြောမယ်ခေတုနဲ့မေဃကိုဘယ်လိုပြင်စောမယ်တံပြုတ်တခန္ဓာတာဟိစိတ်တစားယုံပဋိသန္ဓေကမ္မဇာယုံအဓိပတိမှာဘာချွင်းချက်ရှိလဲပဋိသန္ဓေမရဘူးနောက်တစ်ခါစိတ်တစားယုံကိုဘယ်လိုလေးပြောဆိုမလဲတာတိပတိစိတ်တစားယုံအဲ့တော့တံမြုတ်တခန္ဓာတာတိပတိစိတ်တစားယုံပဋိသန္ဓေကမ္မဇာယုံကြတော့ကိုကတိတိလေးနဲ့ရှို့ထားလိုက်တာပေါ့နော်မရဘူးကဲအဲ့တော့ကျွန်တော်တို့ကကဲဒီခုနှစ်ပစ္စည်းရဲ့ပစ္စုပ္ပန္နဓမ္မတွေလည်းရသွားပါပြီသင်္ချာတွေလည်းရသွားပါပြီအခေါ်ပြောင်းလဲတာလည်းသိသွားပြီနော်ကဲအဲ့ရနေပြီးတော့ကျွန်တော်ကပစ္စည်းတရားအမှန်မှပစ္စည်းတရားသိပြီးတော့မှပစ္စုပ္ပန္နတရားသိရမှာပေါ့နော်ပစ္စည်းတရားမသိလို့လည်းမရပါဘူးပစ္စည်းတရားသိပြီးတော့မှကော်ဖီတောက်ကြတာပေါ့နော်ပစ္စည်းတရားခက်ခဲမဟုတ်ပါဘူးနော်ပစ္စည်းတရားမှာဟေတုရဲ့ပစ္စည်းတရားဒီပါလေဟိတ်6ပါဟိတ်6ပါမှာစိတ်ဘယ်နှလုံးရှိလဲတစ်လုံးမှမရှိဘူးသူဆိုလိုချင်တာကဟိတ်6ပါပဲကောက်တာနော်ဘယ်မှာရှိတဲ့ဟိတ်6ပါလဲဆိုရင်တာဟိတ်81နဲ့ရှိတော့ဟိတ်6ပါအဲ့တော့သူ့ရဲ့အရာကောက်တွေဒီအရှိရာကာမမှာရှိတော့တာဟိတ်တို့အာဟိတ်တို့ရှောက်ပြောတာပဲရှိတယ်တကယ်တည်းသူ့ရဲ့အရာကောက်စစ်ဒီဟိတ်6ပါအဲ့ဟိတ်6ပါမှာလဲခေတုကိုတင်တဲ့ခါကျရင်ကျွန်တော်ကြိုတင်ခေါ်သွားချင်တာကတော့ကုသိုလ်မှာဟိတ်3ပါပဲရှိတယ်အကုသိုလ်မှာဟိတ်2ပါပဲရှိမယ်ဟိတ်3ပါပဲရှိမယ်အပြာကတမှာတော့ဟိတ်3ပါရှိမယ်နော်နည်းနည်းလေးကြိုခေါ်ပြသေးအောင်ကုသိုလ်မှာဟိတ်2ပါ3ပါလို့ဘာလို့ရေးသွားတာလဲဆိုလို့ရှိရင်ညာနာဝိပြုတ်ဆိုလို့ရှိရင်ဟိတ်2ပါပဲရှိတယ်ညာနာတန်ပြုတ်ဆိုရင်ဟိတ်3ပါပဲရှိတယ်အဲ့တော့ကုသိုလ်ဒီတိခိတ်ရှိတယ်ဒွိဟိတ်ရှိတယ်နောက်တစ်ခါအကုသိုလ်မှာတိခိတ်လုံးဝမရှိပါဘူးအကုသိုလ်မှာမောဟမှုတွေဖြစ်လို့ရှိရင်ဧကခိတ်ပဲရှိမယ်နောက်ကဒေါသမှုလို့လောဘမှုဆိုလို့ရှိရင်ဟိတ်2ပါရှိတဲ့ကြောင့်မို့လို့တပါး2ပါလို့ပြောမယ်အဲ့ဒါဆိုလို့ရှိရင်ဟေတုပြည့်ဟေတုရဲ့ပစ္စည်းတရားဒီဟိတ်6ပါစိတ်မရှိဘူးနော်ဟိတ်6ပါရှိမယ်သူရဲ့ပစ္စုပ္ပန္နဓမ္မဒီဘာဖြစ်မလဲတံမြုတ်တခန္ဓာတာဟိစိတ်တစားယုံတာဟိပရိတန်တေကမ္မဇာယုံသင်္ချာ9ချက်
Pisi Piana, Lululiva, no Dimama no shoot home, no? Not a car, Tahazada DPT. Tahazada DPT Jaloshin, Pretan de Mia let you dinner. A Shia, Pisi, Ale Pama Macapa, Pisi and Negoria Tibida, Pama Macauza, a DPT up in a Pashile, Leva, a Togo Lebe, San we say we. I got Jareka Jaro, Pina, Akudoma. Mashiu to the bar short and pinanely, other DBT go Toma Leba to the Baba, which was so like it. Get Akuto Brady Homos in Pinate Holoyamla, Miao. She are a DBT, Kudo net, Jakadabra Jalushin, Kudo, a DBT Leva she. A DBT Leva Malete Jabo Pionina, a DBT to a such a women and Nanshi Pure the Jomulo, a DBT Pisima the Bavani. Janet. Pisini Chana Dibri Pisopama Madoni. Chana Pisopama, let Pisima negate Dibri Mapagong to Jomulo, a Dibri Tiago to Bave Kauka. No, I got Jomulo, Dibri Tiago, Tomba Leba do Twin, the Baba. A Shida Leva Lum Pisima Time Royala, Miabu, Negumapu, such our means what the Bave time. Oh, Dibri Saita Dibri Coladushin, Chana Dibri Toma Betayomne, Pisopa Nayom. I piso banana madama say that dibri pa when she la, she totally came no, totally Juliam Lutina, no. I do Akuto Bradima or Pina Panina, a panine. I only got the Haza Dakama, the Haza Dakama, say up in alone she there, say that they've been alone she there. Say she's a go out the game Shivabu, the Gashida, say she's a go night she do, say the na to the sit that they were she. No, I told me, now na hara, a hara tia go liva she. Iniamaro na hara be coaching at the Jamulo, Babe Kaule, na hara, a good Magama, Hey Chopa, the one Maziam Lubau, a DVD, some we say we Maziam Ludibau, Sine Kama, Bamagamle, say she's a governor Shido, Sedena, Naga, na hara, Mamaro Tibidava, Mewamasun of the Mameno, Bakamle, Pata, Sedena, Winusu Ado, na hara Tiego Toma. No, yo hara diniama, Tahaza Muma Macauba. Naraga, ne Tahaza Tendria, Indian Nasan Palong, Dimatoroli Tridare, Shipabe Cout, 9 Diego Shipabe Cout. No, 9 Diego Shipale, Lululibe Pampame, Zivita, yes, Sake, with an eye living panlight. Jana, 9 Palace, Tawi Tati Panu Malata Solution, 9 Diego, Shipaya Wabi, no? Naraga, Sana PCA Bale, Aralelo, Vita Wizada Piti Tuka Ikakada, Tukalula Katina Piawala, Yemes in a body, Yeme, Tuka said the Tema Mashibe, Tiago Mamashibe, to with an Alupian Yipi, no? Naraga, or Mega di. Tini, look yan, Tamadeti, Tamating about Tamawaza, Magantiago, Shipane, dating a Bonlusion, Niama, Magantiago, Kova Yamako, no? Tamadeti to Lucian Bale, Pina. Now, Tamating about it, wheat, Naga, with the Tomaro to go on Kautadi, no? I do Generua, Dibega, Tahazada, and Kunapisio let TV, Katne, PCTR let TV, Pisopantiari let TV, Tenchari let TV to the Kajaro, Kana Nabi General. Hey, 2 PCO, no? A Peter Lava, no?